မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ကျုံးလာတော့ဟမ်ဟုတ်လားအမနောက်ဆုံးလက်ကြံကကိုကျွန်တော်ရှင်းလိုက်တာဟမ်ဦးလေးကမှကြံနေသေးတယ်ဟုတ်လားအဲ့ဦးလေးရုံးပြီပေါ့ရုံးပေးပါဦးလေးဟာရုံးပေးပါကျွန်တော်ဦးလေးရုံးပါဒီမိုက်ဒီမင်းဆိုရကောင်းပါလေအော်ငါသင်ပေးကိုလည်းတောက်တက်သေးတယ်ငါသင်ပေးကိုလည်းရိုက်တက်သေးတယ်ငါသင်ပေးကိုလည်းမိုက်တက်တဲ့ကောင်များငါ့ကိုဒီရက်ကလေးတစ်လုံးကိုလည်းငါ့ကိုအရှုံးပေးခိုင်းနေတယ်ရှုံးပါကြီးဗျာဒီမှာရမင်းတောင်းတယ်လေဆိုရင်နောက်တစ်လုံးထားပါပြီ။ဘယ်နဲ့လဲ။ဟင်?ပါမမလား။ဟုတ်လေဦးလေဦးလေ။ဟိုစဉ်းစားလို့ပါ။ဟာဦးလေ။ဟာဦးလေနောက်တစ်လုံးမှမလို့ဆိုရှော့ပြောနေ။ဦးလေတစ်ခွက်နဲ့တစ်ခွက်ကြာတော့ချားရနော်။ဟင်။ရေတောက်တယ်ဆိုတာကရေငက်လို့တောက်လို့တောက်ချင်းတောက်လို့ရတာမှမဟုတ်တာ။ဒီမှာဖြည်းဖြည်းချင်းစိန်ခံတောက်ရတယ်။မင်းရလေအဲ့ဒါလေးဘလောက်သင်ပြီးမရပါဘူးကွာ။မင်းတခါခါတောက်ဖို့ပဲသိတယ်။ဟုတ်ကဲ့ကျွန်တော်တော့ဒါပဲဒီရဒါပဲဒီရဟာဟောပါဘီမြင်နေတော့ဒီမှာနောက်တစ်လုံးမြင်နေတော့မြင်တာဗောဟိုရအမတာအရက်ပလင်းထောင်းအေးငါမွေးလူလူဖြစ်တဲ့ကောင်ဟာဒီထောင်းနေတဲ့အရက်ပလင်းရောလေညံများတောက်နိုင်နိုင်နိုင်တာမဟုတ်ဘူးငါတို့ရဲ့ညံများတောက်ပြီးတော့မလဲတဲ့လူမှနိုင်တာနော်ကျွန်တော်လည်းဘရောမလဲဘူးအများရန်ထောင်းနေဟမ်ဦးလေးသာဦးလေးလဲဝိုင်းကြောက်ထွန်းဝနုကဝရင်ပဲတူဆိုအလားဘောအဲ့ဘိုင်ကြီးငါရဆိုပေမှာမင်းဆိုင်နေဘောငါအိမ်ကိုလေးဘက်ထောက်ပြန်တာရှိဘူးလားပြောတာမရှိပါဘူးကွယ်ကြီးရောအဲ့ငါတူချောင်းကျဲကျဲပြောမရှိပါဘူးကွယ်ကြီးရောဟမ်ကြာဟောဘာကြီးကျုပ်ကလည်းအရက်တော့တဲ့တဲ့နူးသေးတယ်ဆိုပေမဲ့ခင်ဗျားဆိုင်ရနေပြီးတော့လေးဘက်တော့ပြီးပြန်သွားတာမျိုးရှိဘူးလားမရှိသေးပါဘူးကျုပ်လည်းကြောက်ကြက်ကြက်ပြောလိုက်မရှိသေးပါဘူးနေကြတော့ဟောကောင်းပါကြီးဒီကောင်ငါးပိုင်းလိုက်ပြောနေရောမင်းကမလို့တောင်းရောင်းလိုက်နေတာတော့ငါတောင်းရဲ့လေဦးရဲတဘာစွာနေမပြလေကျွန်တော်မရဘူးတော့ဦးလေးပဲညာမမဟုတ်ချာမှာဒါပဲချောင်းချမင်းနဲ့တော့ချငါလည်းနဲ့တော့ချအဲအဲမင်းကအင်းကိုလေးပဲထောင်းမပြန်ပဲနဲ့
因为俺公公一边的呀，喏，明子把俺带回来，再把俺明子又来表。呀呀，因为俺公公不管喏，俺不俺们就在俺家帮嘛。不是小孩，小奶，小奶孩。我咱们瓜没得出的喏，一包干没得搞。哈，喂，哈，哦，你做班长的家嘞？你要干没？你要干没？你那些民工一样累呢。啊，民他家家来了。哦，喂，家都干没都表了，我没有就到干净了，没就到干净了，你干没？不弄，咱们家人的工，你干净了也没不落地呢。哦，干嘛没？是屋里人干净了，没没有干，干过来都。啊，喂，哈，喂，那，干没？干净了没？刚没刚熬泡出来的。我干，你那烟都没没。哎呀，哎呦喂，哈，把米都捡来了嘞！弟兄们，兄弟们，我干不了，我干不了。俺都得干，对不对？俺都没有把那别呀，俺都还比较小的呢，没胡管。好吧，这个呀，俺都还有那玩意儿，留着过，我得留着呢，多麻烦。哎呀，干不了，兄弟。这个干啥的？我还没丢呀！丢！丢都丢了，多麻烦了，娘的呀！丢都丢的干啥的呀？你，没有，到我妈的姑爷尿液，到我妈的，我今儿都路闹僵的了吧？对呀，俺来拉米肉呢，俺都来抢所有的嘛，鸡毛嘛，所有的，俺那边伢娃子那把子，没尿老子爷嘛了，丢都丢不来，没尿路闹僵，俺选没丢，哦哦，阿狗丢，阿姐姐嘛丢不来，嘿个，丢！ 我们留下，我们的过血猫耶，来来打多多嘞，噗噗噗噗噗噗，面的嘛把拉漏你了嘞。哦，嘛地窖上面没那边买过血猫耶，就嘛硬漏给啥比流行，就晒他的本领给啥，大半夜就打漏你啊不？面打的那漏漏，鸡巴的，彪的。鸡巴里面过血猫耶，过血猫嘛抓不住啦，硬漏被谁占的，谁面熟透，一刀没有进。啊！小公，硬漏有人来咬大米，爸妈们的。咬大啦。哦，要打的，你把我到熬夜间嘞，不都那把片那边没嘞？嗯，不露没来着嘞，结果一天来不了，露着跟那羊皮那那讲呢。哦，阿拉所以中国把片都拿不着，熬你丫头。熬点稀就熬了，熬过熬下没？嗯，好，注意留洋干，还要讲熬啦。不都喽？哈，白露西亚嘛嘞，一天嘛洋干的，不都来几多嘞？哦，哦，洋人要呢，买丢了。好的，我们立家嘛嘞，都都都表嘛都。没表呢，就今天就饿了，扒皮子嘞。给吧给吧，哎，你嘛多多呗，哦哦，姐姐呗，哦哦，你嘛，哎，你注意你要个，留洋个，是吧？第二单呢，先扒皮了，大米扒得多。扒？就露露个，哎，这露高了呢，扒得下了，哦，喂你嘛你啦。阿拉是扒皮，拉皮饿你嘞。哎，哪里？哎呀，天嘛！哎，谁谁老干啥到那里去？多多比别人还少，没看见了，我来。嗯，过去毛爷的嘛，喏，俺南京看的路哦，俺南京的路，走路走路老不行嘞，现在爸妈不睬我。妈对你。是。没啥嘞，哎，路一个嘞，说着牛老奶奶俺表那路，俺妈银粉也是，但没俺们路没几乎变的了。哦，到伊家把我银粉见面没嘞？兄弟大伯呗。兄弟，舅母，兄弟。看你呀，怎么？哎，哼，就怎么？嗯，打所以，好，买地了，俺娘进来得手了，就怎么有不？哈，打苗了没有了，打苗了没有，就搞对面呗，多大几点说新地人咯？别你呀妈嘞，俺得进来不来就别你呀。你这不叫人打了吗？哼，就怎么有？俺家你拉地了完了，看伢子有要啥么路？俺娘，俺家你对呗？俺姑表你呀啦个。看伢子么呀？哎，你讲你呢？没办法呗，没人来了，不要你啦。没嘞，过水猫耶，就个把伢来了都，都把伢子伢子呢嘞。没要来就没要钱不？没要了不要不嘞？哎呀，天下来对你的好哦。没丢弟弟，叫弟妈妈丢，看伢来没丢呢？嗯。你讲你呢？没当，就多嘛，他没人养回他了，当无他路，哪没当不路背他嘞？先生在别哩，他没只有蒙那大票路背他了。哎，喏，
ကျုပ်ကအဲ့ဒါလိုတံပိုးထားလိုက်ကိုဒင်းကသူ့ကိုယ်သူညင်နွမ်းအောင်လှုပ်နေတာနော်ဘာမှမဟုတ်တဲ့အကောင်ကိုလေငယ်တငယ်ချင်းအဖြစ်ကမစွန့်လွတ်နိုင်ဘူးတဲ့အဲ့ဒါခမရကြောင့်ဟေးကျုပ်နဲ့ပါဆိုင်လို့တော့ခမရအမေလေခမရအမေလေအမေလှုပ်တဲ့လူကမပြော့တတ်မစိုးတတ်တော့ဒင်းကဇွတ်လှုပ်နေတာပေါ့ဟမ်တမီးကိစ္စဆိုတော့မိခင်ကပြောတာပို့ပြီးတင့်တော်တယ်ဆိုတာလောက်တော့သိတယ်နော်သိတယ်နော်သိပါတယ်သိပါတယ်ကျုပ်မီးနဲ့ရောက်မွေးတာကျုပ်တလောက်တော့သိပါတယ်တော့သိရင်ပြောငိမ့်မနေနဲ့နောက်တခါအဲ့ဒီကောင်နဲ့ပတ်သက်တဲ့ကြားလို့ရအောင်လေကိုသမီးကိုတက်ပြီးတော့စက်တိုင်တက်သွားလို့ဆိုငါပဲပြရမယ်ကဲညီမလေးစင်ရဲဝင်ထွက်တယ်ဘောင်ချာနဲ့တိုင်နေပြီပြရမှာမာရဲ့ခွင့်ရတဲ့နာတော့ပြန်တော့တယ်ဘောမောအဲ့ခမ်းနေနဲ့လုံးချာရှိအောင်မြန်ပြီးအောင်လုပ်ပေါ်ကြဖေးရောက်လာလို့ချင်းခိုင်းထားမပြီးဘလို့အော်ခမ်းမှာဆိုတော့တိရပြီပါလေမာရီရောအဲ့တိပုံစင်းကောက်ခိုင်းတာပြီးပြီလားမလေငါပြီးပြီလေမဲနဲ့လို့ကိုပြီးအောင်လုပ်နော်ခါလဲအစားတော့ကတော့ရဲ့ဂျန်တဲ့နေရာအကုန်နှေးတယ်လုံးအမေဒီနေ့အလုရှင်ညီမတို့ကစောစောစီးစီးရောက်နေပါလားအလုရှင်နေရာရောက်နေပြီရှင်းရပါလေအလုသမားအဲ့တော့တည့်ရပေါ့ဟာတည့်ရပေါ့မတည့်လို့ပဲဖြစ်မလဲကို့ဒီတော့ကထမင်းချိုးတော့ကိုမေ့လို့ပဲဖြစ်မလဲအခုထမင်းစားကြရတယ်ထမင်းတော့စားလိုက်ပါကောင်းတာပေါ့ကျေးဇူးပါဟဲ့ညို့ရွေးပြုံးနေရဟာငါလည်းတည့်ပါလေဟိုရှည်ရမ်းရမ်းလိုက်မဆန်းကြီးဒီနေ့ငါကတငယ်ချင်းနေဆိုပေမဲ့အများအပြားမှာအလုပ်ရှင်နဲ့အလုပ်သမားရမှာလားဒီအလုံးရောင်းဝင်တဲ့မှာမုံတသားသူ့တငယ်ချင်းကိုအလုပ်ကိုဝင်ကျင်တဲ့ချင်းဝင်ထွက်ကျင်တဲ့ချင်းထွက်တော့အခွင့်အရေးတွေပေးထားဆိုပြီးအဖေ့သွားတိုင်းငါဆူခံရအောင်ဟိုငါ့ကြောင့်လည်းတော့အဆူမခံစရာပါပဲအခုပါလေလေငါအလုပ်ကိုဟိုနောက်ကြချင်းလို့နောက်ကြတာမဟုတ်ဘူးနေအတွက်အရေးကြီးတဲ့တရင်ကိုပွာလာထောင်းနေတာကဲစမ်းကြည့်ဒီနေ့ငိုထဲမှာအရက်ကမထွက်ရတယ်မှာဘလို့ဖြစ်လို့အလောက်ဒီအယိုသေးပေးနေရလဲသူများကြီးလို့မကောက်ပုံမှန်ရက်ပြီးတော့ရလေသူများကြီးမကြောက်ဘူးနေတော့ကပ်ပြီးပြောနေတာကပ်ပြောချင်နေဆိုလားဟုတ်ကကိုသွားပါလားအော်ငါလည်းပြောချင်ဆုံးနဲ့မိသွားတယ်နော်လေကပ်ပြောပါအောင်အတင်းနေမလဲအတင်းပြောအောင်မဟုတ်ပါဘူးနော်ခိုင်လုံးနဲ့တည်နေရငယ်ငယ်ချင်းမိုက်ကြီးလေခေါ်ပြန်မိလိုက်နေမယ်ဟိုပြေးပြေးလေဘာဖြစ်လာလဲဘာဖြစ်ရမလဲကိုတထွေးတို့ဒိုးပါဝင်ပြဿနာသွားရှာတာကိုတထွေးတို့ခဏမှလေခွေးပြေးဝပြေးပြေးရတာတဲ့အော်အလောက်ကြီးဖြစ်တာတော့သူ့ကြောင့်တော့ဟုတ်မှမထင်ပါဘူးသူ့ဦးလေးမကောင်းတာပဲဖြစ်ရမှာမိုင်းအရှက်တင်မှာတခုဖြစ်လို့ရှင်မိုင်းရဲ့လေသူ့ဘက်ကပဲရှေ့နေလိုက်သေးဟဲ့ရှေ့နေလိုက်တာမဟုတ်ဘူးသူ့နဲ့ငါနဲ့ငဲတငယ်ချင်းနေသူ့ကြောင့်ငါအကုန်လုံးတည်တယ်သူအဲ့လောက်မစိုးသူ့ဦးလေးအရှင်ကအခုလိုမျိုးဖြစ်နေတာဒါပဲဖြစ်တယ်လေအဲ့ဒါမျိုးလိုက်တာပေါ့မိုင်းရဲ့အမနင်ဘယ်လိုပြောလိုက်တာဒီမှာသူ့ဘာသာသူလူစိုးပဲဖြစ်လူမိုက်ပဲဖြစ်ဖြစ်နေထက်အသက်အများကြီးရဲ့နော်ကိုယ့်ထက်ကြီးလူအဲ့လိုမပြောအောင်ဟဲ့မင်းညီမကြီးနေစုမနေနဲ့မင်းအဖေရောက်လာလို့ရှင်နင်းကလေးဖြစ်သွားအောင်ပဲအဲ့တော့အဖေကလေတင်းကြီးနဲ့ပတ်သက်ပြီးဆိုတာလေငါ့ကိုလေသူငယ်တန်းရရဆိုတာဟုတ်မိုင်းနဲ့ကိုပြင်းနဲ့တငယ်ချင်းဖြစ်တဲ့အချိန်မှာအဖေကသူငယ်တန်းပဲရှိသေးတယ်ဟုတ်ငယ်ငယ်လေးပဲရှိသေးတယ်ဘာရီရှောက်ပြောနေလဲဒီမှာငါတို့သူငယ်တန်းတွေကသူနဲ့ငါနဲ့အပေါင်းအသင်းလောက်တောင်မကြိုက်လို့အဖေကစူးနေအဲ့ဒါကိုပြောနေရဟာနားမပဲနဲ့ရှောက်ပြောစမ်းလေဆာကြီးဟင်သွားနေနဲ့လှုပ်လှုပ်တော့ဒီမှာတက်လို့တစ္ဆာရရှိရဲအဲ့ဒါကိုစုထားလိုက်အတင်းဖို့လှဲလာလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့အော်မင်းတို့တတိပြရအောင်ကနော်ဟိုနေအဖေကအဲ့တည်းမြန်မီးလို့ဒီတင်းဘေးရရလဲဆိုငါပြောရလို့မပြောနဲ့နော်ငါသိပါတယ်တွတ်အေးပြောပြောတော့ပြောမင်းသွေးဦးသွေးလည်းနေဘာကြောင့်ပြောနေရလဲဆိုတော့ငါသဘောပေါက်သွားပြီဘာသဘောပေါက်တော့မုံနသာဖြူလေးငါဘက်ကိုပါသွားလို့မင်းမနာလို့ဖြစ်နေမှာလားမင်းပဲပါသွားလို့ရှင်မင်းကြုံပြီးစားလိုက်ပေါ့ကွာဘာလို့စားမှာလဲငါပြောတာလူပါလာတာကိုပြောတာအင်းပါသွားတာကိုပြောနေမှာမဟုတ်ဘူးကွာလူကပါမယ်ဘာလို့လူကပါမှာဒီမှာမုံနသာဖြူရဲ့အဖေဥွှေမောင်ကြီးကငါနဲ့သဘောတူးနေတဲ့ရောင်ရောင်လေးကိုမသဲ့သဲ့လေးကြားလို့မင်းသွေးဦးသွေးတန်းနဲ့ဖြစ်နေတာမဟုတ်လားတော်လားပါကွာမင်းတော်ကြီးရတဲ့ကောင်ပဲကွာဟဲ့ဘာဖြစ်ဖြစ်မင်းနဲ့ငါနဲ့စီးပွားရေးမှာပြဿနာမရှိပင်နဲ့အချစ်ရေးမှာတော့ရန်သူဖြစ်သွားပြီနော်အကြံတူရန်သူတဲ့အေးဒီမိုင်းအောင်ဂူတကူထဲမှာခြင်သိနှစ်ကောင်အောင်ယူထုံးစံမရှိမင်းနဲ့ငါတယောက်မဟုတ်တယောက်မရှိမှဖြစ်အဲ့တော့မင်းကိုယ်ကိုတတ်သိလိုက်စမ်းအပြီးရောအေးဒါပဲ
ငါဘာလို့တတ်တယ်မလားမင်းမင်းတတ်သေးပါလားမင်းငါသိတာဝါသနာမဟုတ်ကမင်းကငါတတ်သေးဖို့ပြောနေရမို့မင်းတကယ်မိုက်တယ်ဆိုရင်တတ်သေးပြရနေဒီဘက်ကိုကူလာခဲ့ဒီဘက်ကိုကူလာခဲ့အဲ့ဒါဘာလို့ကူလာမလဲမင်းတတ်သိရှင်ငါပဲကူလာပါလားငါပဲကူလာပါလားငါကူရတယ်ကူရတယ်ဒါနဲ့ဖက်ကလေးနေလို့မကူနိုင်တာအေးအဲ့ဒါကြောင့်မင်းကငါပြောတာဗောမင်းမစည်းတယ်မစည်းနဲ့လို့ငါပြောငါလည်းကြိုက်လို့ပါတမန်ရယောမင်းမစည်းဖို့ကူငါအော်ရာမာရလို့ဖက်ကရှင်းပြပါလေယောနေသေးချမ်းမတာပြီးမင်းစရာကိုရှင်းပြလိုက်ဟုတ်ကဲ့ရှင်းပြလိုက်ပါမယ်ဟင်ခေတော်လေမင်းကနေငါတဲ့ဘက်ဖြစ်နေပြီးတော့ဒီကောင်ပြောတယ်ဆိုရင်မင်းကသွားပြီးတော့ထောက်ခံနေတယ်ဟုတ်လားကဲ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 မထတွေ့တယ်နော်ငါစောက်တွေ့တယ်နော်အော်မင်းကမင်းတပည့်တွေကိုရိုက်ပြီးမင်းစောက်ကိုပြတယ်ဟုတ်လားဟုတ်တယ်တွေ့ကြသေးတာပေါ့ခင်ဗျာနေကဲကဲကဲမြင်တယ်နော်ငါဘလောက်မြင်တယ်နော်အမငါဘလောက်မြင်တယ်မင်းကတစ်ချက်ဆိုလို့ရှိရင်ငါဟိုမှာတစ်ချက်ကွာတစ်ချက်ကွာကဲကွာပြောမှာဟာရတယ်ရတယ်မင်းလိုပဲလေနှစ်ချက်ပဲလေမတစ်ချက်ဟင်နှစ်ချက်မဟာချက်တော့ကတစ်ချက်မဟုတ်နှစ်ချက်မထားအဲ့ဒါနှစ်ချက်နှစ်ချက်အော်နှစ်ချက်အဲ့ဒါဆိုလို့ချင်းငါဒီမှာပုံဟောညာတူတူဟာငါမင်းကိုကြောက်လို့ပြေးတာမဟုတ်တော့ငါတစ်ပိုင်တော့ငါလိုက်တာအမအေးရစလဲမင်းတစ်ပိုင်တော့မင်းလက်တယ်ဆိုလို့ချင်းလေငါလည်းမင်းကိုကြောက်လို့မဟုတ်ဘူးငါတစ်ပိုင်တော့ငါလိုက်မယ်ဒါပဲဦးဒီယောဦးဒီယောဦးဒီယောဘောဘောဟန်တာဟာဖြစ်လားမကိုရရကြောက်နေကိုမကြီးရောက်လာမရှိတဲ့သူတို့ကအကွက်ပေးရမယ်တဲ့ဟာသူတို့ကလေတမောက်ပဲကွာဒီမှာငါအတွက်တောင်ဘာမှမရဘူးဟာအဲ့တူကြီးနဲ့ကလွန်ပါလေကွာဒီမှာလူရဲ့ရှုံးလို့ညစ်နေရကြတယ်ဖေမောင်သားနောက်တစ်ခေါက်မှလာခဲ့လို့တော်ပြုတ်သွားအခဲပွားပဲကြုံမကြွရဲဘူးဟာငါတို့နောက်တစ်ခေါက်မှဒါကဘာမင်းလားဟာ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 မင်းတို့ကနောက်မှလဲလာခဲ့ပါလို့ပြောအောင်ငါတို့အလှူခံများအောင်မင်းနေလားဟင်မဟုတ်ရပါခွန်းကျွန်တော်စကားပြောမှားပါလို့ဟာဟုတ်တယ်ဟဲ့မင်းကငါတို့မင်းတင်တဲ့စကားပြောမှားရဲ့ဟဲ့ဟာဟဲ့ဟာဘယ်ပါစက်ခါဟိုဟိုဒီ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 ပါစက်ဒီပါစက်ဘာမောင်မင်းတို့အနေမကြည့်ပါနဲ့ဟဲ့မင်းကလည်းဝင်ပြောရဲ့မင်းကဘာလို့လဲဟာမလို့လဲဟာနားကွာကျွန်တော်တောင်းမှပါလေဗျာသူတို့နည်းနည်းလဲမူးနေတယ်မူးရဲဆိုတဲ့ကောင်ကိုဘယ်မှပြောနဲ့သူတို့လည်းမူးရဲတွတ်တွတ်လည်းမူးနေတာပဲဒါပေမဲ့တွတ်တွတ်နာမည်ကိုကြားရနဲ့ငါမှားလို့မရဘူးလေဒါအောင်နားလည်ရမှာမဟုတ်ဒီကောင်တွေကိုကြီးတို့ခင်ဗျားပေါ်ရှောက်ပြောမနေနဲ့ခင်ဗျားအခုဖဲဝိုင်းရတရားမူယူနော်အဲ့လေရတာတွတ်တွတ်အကောက်ပေးရလားခင်ဗျားနားမနေဘူးလားနားနေပါပြီပေးပေးပေးပါမယ်တော်ပြီတော်ပြီအဲ့ဒီအကောက်ကိုလည်းယူမယ်ဒီကောင်တွေလည်းနောက်ကိုတလို့မလို့ရအောင်ဖုံးပါဟဲ့ကိုရမယ်ကိုဝတ်ဝတ်ဟာဦးလေးရေအရင်ကကိုးစားနေသေးတယ်နောက်မှစားပါဦးလေးဒီကောင်နဲ့လှုပ်ရှားရှားလှုပ်စားပါအစရလို့မသိပါဘူးဒီကောင်ရှာရှင်နေတာလေကွာသိပြီဟာတာဟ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 နောက်တော့ကပြောလေပြောလို့မရမင်းရှောက်ရင်းရနေငါတို့ပြက်ပြစ်မှာနားလေလားဟင်ဒါနောက်ဆုံးဖြစ်ပြီတော့မင်းကျွန်တော်ကျွန်တော်ကျွန်တော်ပြန်ရည်ကျော်ဟောဒီမှာဆုံးငါပါတယ်ဟင်ငါတို့သူများပေးတာကန်းသာစားရမယ်အောင်မယ်နေလားငါတို့အတန်ရတန်ကြီးစားရကွာနားလေလားမင်းအေးမင်းငါတို့ဝင်ပြီးတော့ဟောငါးပြည့်တယ်ဟောငါးပြည့်တယ်ဟမ်ကြည့်ကြည့်တော့ပါတော်ရင်ခင်ဗျားလည်းနောက်တစ်ခါပြေးလို့ရှိရင်ပြန်ပြန်ဆန်ဆန်ပေးနော်ဒီလိုလက်မနေစေနဲ့ဟုတ်နေခင်ဗျားလည်းပါပြတ်မယ်နော်နားလဲလားခင်ဗျားနားလဲပါတော်ခင်ဗျားကောကောကောမဟုတ်ကြသတိထားနော်စစ်တပ်စတိထားနောက်တစ်ခါမဖြစ်စေနဲ့ဟာကြားတဲ့တရင်ကမတလီစီဟာကွာရှက်ဖို့ကောင်းလိုက်တာခင်ဗျားလို့မင်းတို့ငါတစ်ဖက်လို့မပြောနဲ့မင်းတို့ဘက်ကနေငါတစ်ဖက်လို့မပြောကြကနေငါရှက်လို့လို့ပါဟမ်မင်းတို့ကဘာရောက်ခံလာလဲ။တိမတိပါဘူး။ဟုတ်။အေးမတိရင်မှတ်ထား။လူစီဘလူးစီဆိုတာရှိတယ်ကွာ။ဟမ်မင်းတို့ကိုစီထဲမှာကိုမနေလို့အခုလို့အနိုင်ကျင့်ခံရတာ။နင်မင်းတို့ကနေရထိုင်နေမယ်ဆိုလို့ရှင်တိုးလိုက်ပွားရဲ့အရေးအောက်မှာခိုးနေတဲ့မင်းတို့လိုကောင်းနေ။သူများအနိုင်ကျင့်ဖို့မပြောနဲ့။မျက်မွေးထော်မောတော့ကြည့်ရမှာမဟုတ်ဘူး။ငါရှေ့ကိုသိရမလား။တိပါဘူး။မင်းတို့မတိဘူး။အားကိုးထားလိုက်မစွဲနဲ့မစွဲနဲ့တက်တက်တိုက်လိုက်တာတူးနဲ့တိုက်လိုက်တာဒီနေရာမှာမိုက်တီးဆိုတဲ့ကောင်ရှင်ဘာဖြစ်သွားမှထင်လဲသူတို့အိမ်လိုက်ရမယ်ပြောပါလေဟာမင်းတို့
မင်းတို့ကိစ္စကတော့ခါတိုင်းအပြင်မှာမရှင်းရဘူးလားဟာဘာဖြစ်လို့အိမ်ထဲထိပြဿနာကိုခေါ်တာတော်တော်ခါတော့ဟိုငါတောက်လို့မဟုတ်တော့ရငါဒေါသကငါသိတယ်အဲ့တူကြီးလိုက်ငါတတ်ပြီမှာဆိုလို့မင်းတို့ခြေထောက်တော့ပြီးငါငါကူတက်တော့ပြီဘာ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 ကျွန်တော်တို့ပြောလို့လေသူတို့ကမလိုက်ရတော့ဘူးလို့ပြောပါတယ်ပေါ့ရဲ့ဟုတ်လားဟုတ်တယ်ဟောမင်းတို့ပြောလိုက်လို့မဟုတ်ပါဘူးကွာငါအိမ်မန်းသိလို့အရေးတောင်မှမနေရတာကြောက်လေဟာနော်မင်းတို့ဒီကနောက်ဆုံးအချိန်မှတော့ငါတတိပေးလိုက်ငါ့ကိုအလားလာရှိရဲ့ဘောတယောက်မဖြစ်တင်တာဖြစ်အောင်မင်းတို့အဲ့ဒီနဲ့ဝေးဝေးနေไอ้ไอ้ดูเยละซะละนาวมินุติได้มั้ยมินุเตยเลยดิดิกาเพียงงามินุลงอ่ะไม่เกออูเนาะครับเว้ยคู่บ่งาโลเกออูล่ะไม่เกออูเลยมากว่าเป็ดลงไปอ่ะมากกว่านายมากกว่านี่แหละอ๋อแม่เลยโหไปกันแล้วจริงดิต่อจ้ะวันไหนไม่มาก้องพี่เนี่ยแม่ตาเว้ยอ่ะพี่แม่เบ็ดซ้ําหลุเลยมีแม่นายอ่ะอตีเนี่ยบาดิไม่จริงมันเนี่ยผิดนี่ด่าเลยตะเงี้ยเหรอโหเปียงนี่ซะมากว่าโหแม่ตะสวยนี่บ่มาชิดเสียก้าวน่ะโอเคๆๆครับสกาวอพอบ่เปียวเน่มินอกอนี่โหเนี่ยบ่าลุตั๋วแลกูอเป็ดกูตี้เด้เนาะตึ๊ดๆมาดูว่าโหงารู้ว่าเมนโหมาตี้ไปจินโหบ่าอูว่ะกว่ากว่าบ่าอูบ่าอูสกาวเชียวเปียวกูโดมาตี้ไปจินโหบ่บ่าอูกว่ายัวๆนอกไปอ่ะลูกอ่ะเลยโหอะเยจิรู้สงารู้ดโดๆบ่าปี้ตั๋วลูกอ่ะกูบ่าอูอะล่ะสอยงงากะจินดาโหมินโนอพั่วโดมาตี้ไปเด้กูอเป็ดกูตี้เด้บ่ตีบาเรตีบาเรตังเงี้ยโหดิโลตังเงี้ยนอกคาจะดิโลลงมั้ยโหอลูไว้สิโลงารุดงไว้โหงาลุสิหิงดิคาจะเลยงารุดิอกงลงอ่ะเมนโหไว้ตีไปมั้ยโอ้เฮ้ยตะถุยมาเลยกว่าเมนต้วยมาทั่วๆมั้ยเนาะเฮ้ยเมนไอ้บ่ไม่ลุบมาเนี่ยตังเงี้ยไม่ลุบมาตังเงี้ยโหไอ้นี่เนี่ยตังเงี้ยไอ้อายุโหงารุดิบลูเปลี่ยนเส้นอ่ะมั้ยยุบต่อๆเดี๋ยวป่ะเฮ้ยเอาเลยเฮ้ยมึงก็เนกงาถ่ายจิ๋มเฮ้ยมึงโหดิมึงรู้มาตีเสียอุ๊ยดูบ่ดิบ่ป่าวดิเฮ้ยเอาเลยมึงก็เนตีแต่หมดแต่กองนี่เว้ยฮะด่าในเนี่ยยอดดิบิกะเฮ้ยจิ๋มจิ๋มบ่ตะเงินโหด่าปุ้งจ่องงาล่ะซอดิโหเป่งซอจ่ายซอแกยาสกาเนี่ยแหละกัวงาจิ๋มจิ๋มเนาะไม่แก่ไอ้กองนี่ดีกว่าเล่าเลยกามงาตีมั้ยตีมั้ยลาเลยตะเงินยุบมั้ยยุบมั้ยแมียนกะเนาะงาเย็ดสู่มาเย็ดโอเคฮะตุ้ยมั้ยเมรุเอ๊ะจี้มะลุโอเคโอเคเอานี่ตะกะเอาอย่าเอาเลยกะๆเมียนกะเอ๊ะมาโอเคโอเคดาวราดิลาไปแล้วกิจกรรมมั้ยโอ้เมียนๆลาบาดิลาบาดิแท้ใหญ่เลยใหญ่เลยไอ้ยะไม่รู้ตัวเช็ดแค่โดนเลยเจ๊กอ่ะดิกว่าก้าวเลยกูมาอลูยาจี้นี่แหละกว่าไอ้ลาอยู่ฮะเฮ้ยมึงลาๆๆๆเปลี่ยนละจะมาป่วยก้าวเลยจี้อ่ะลาเปลี่ยนละซะบ่สุลาเอ้ยลาพี่ไปลาบ่ปู่เอ้กูพยาธิบายนี่บ่สิบ่ว่ะだแม้กูงาพัดแบบไปถ่ายละยะบ่ไปบ่กะฮะบ่ถ่ายมาบุเน่อ่ะบ่าลงน่ะโหป่วยจี้นี่ล่ะเหรอพี่ลั่นเล็กกว่ามาตุ๊ยแม่ก็ชักกว่านี่บาลุลุกอ่ะแหละอ่ามันลุกไม่อยากอูดีกองนี่โหเนี่ยนากะจินดาตีไม่ไปอูเอ้าจังดีกองนี่ดันไปท่าล่ะเนี่ยแล้วไม่ตีแพ้เนี่ยมานี่นี่โอซีดิโดบัดนี่เนี่ยตีได้โหโดบัดก็ล่ะเว้ยนี่มีมุได้มะล่ะดีโลดันโอดันกว่าตีพี่ก็นี่ไม่มีมุมะล่ะฉี่ตัวซะมาฮะฉี่อ่ะแก้เลยโหไม่ถ่ายมาอูหรอเปียวเนี่ยมาเนี่ยตะคงมาเปียวเนี่ยบะซะไปดาฮะกูตะเรือตัวอะไรสิเนาะมงนาดาพี่ผิดป่ะมะล่ะอ๋อตัวอะไรเหรอบิโอเนี่ยโอ้ตัว4ห้อยเนี่ยพี่บลูลงเลยโอเคโอ้ตัวเล็ดได้เลยโอ้ค้านโตค้านมั้ยมาไอ้เคสอ่ะจะมาตาวันอยู่ดิเฮ้ฮะปิดไข่มะลูล่ะดิโอ้ลงมาปิดเสียเอาตาวันอยู่เลยหลุเปล่าแกตัวป่ะสมมาโอเคๆๆๆโอเคเจซูเว้ยตู้เนี่ยไม่ได้ลูกบอล่ะเอามาเอามาอ๋อเฮียนี่มึงเนี่ยก่อนนี่งาบ้าๆฮะ
ไอ้สกางาเนี่ยไม่เอามาเลยงาบ้างาเอซิถ่ายไปป่วยจริงเนี่ยเนี่ยบาลุวินีเพี้ยนโนเพจีเลวอ่ะล่ะฮะเนี่ยบาลุเนี่ยเลยลงงาไม่เอามางาบาลุดาเนี่ยติดาเนี่ยโหยามไม่เอาลงงาไล่ลุไปนี่เนี่ยแต่มาเนี่ยอูนี่เนี่ยก็เลยนี่ใส่แท้เสียไล่ไล่ลุอยู่นี่เนี่ยจ๋ารู้สิเนี่ยตะหยอนลงเนี่ยตะหยอกสวยสกาเลยตะหยอนลงอ่ะนี่โนยันตุนี่ผิดตัวเลยมั้งเนาะกีรู้ไม่ใส่ปูหมอเนงาก็เตียฮ้อเนี่ยจาพี่เนาะအခုနင်းကြောင့်ငါအစော်ကားခံလိုက်ပြီ။ဟိုကောင်ကြီးပြောတာကြားလား။ငါထက်မိုက်တဲ့ကောင်ပေါ်လာပြီတဲ့။ဟမ်။နင်ကငါကခိုင်းထားတဲ့ကောင်တွေကိုမောင်းထုတ်လိုက်တယ်ဟလား။အေးအဲ့ဆိုနင်ကဟမ်။နင်ကဘာလို့ခိုင်းလဲ။ဟမ်။ကခိုင်းနေတာငါပွေးကြည့်နေတယ်နင်ကနင်ခုက။မိုက်အဲ့မိုက်ရှာရှင်လို့ပြတာငါပေါ်လိုက်လား။လာ။မောင်းဟာခကြောက်ကြီးအချောက်ပြီးတော့ထွက်ပြေးတယ်ဟလား။งาเนโอซ่าดาบาฮะเนี่ยกะโลจีแลจีกาวมาบ่ฮู้ดางาชาวจีทับพี่อ่ากูได้วินขะเหมี่ยอัดหลอดนี่ฟ้านี่ซ้ํามาเนี่ยจ่อจุงแก่มาเปียตองๆยูนี่บ่ปิดเลยบ่ตู่นะมาขะเหมี่ยโจ่แจวายโหจ่อตู่นี่เนี่ยอุจุดางาบ่มูเนบดุมามานับจั่วได้อยากอูลุแลลุโอเคๆเจื้อเต็มแล้วลุน่ะชื่อแลเปียวเนาะกูยังยี้อ๋อเปียวกูเลยကျုပ်လည်းလောင်းနေတယ်ဗျာ။ဟာငါတို့ဒီလောင်းတာမသေးကြဘူးနော်။ပွဲပြီးသွားလို့ရှိရင်ဒီလူကြီးကြရရမယ်အကောက်ကသေးကြတော့မယ်။ဟာနော်။ဟုတ်ပါတယ်ဟုတ်ပါတယ်။ငါကြက်ငါရင်မောက်တာလေဟာမင်းမြင်လုံးမပေါ့လားမင်းရင်မောက်ထလိုက်တာငါကြက်မြင်လုံးနဲ့ဟုတ်ကွာအဲ့ဘာပဲဖြစ်ကွာမင်းတို့ကကြက်ကိုအရင်ကောက်တာမင်းတို့ရှုပ်နေဟာဟုတ်တယ်မဟုတ်တယ်ဟုတ်တာပေါ့ဟုတ်တယ်ပေါ့တာလေခင်ဗျာအသက်ကြီးပြီးအချိန်မစည်းစကားမပြောနဲ့ခင်ဗျားလူဆောင်နေစညက်တာဟဲ့မင်းတို့ရှုံတာကွာအေးစင်းစစ်ပတ်ဆောင်ပေးလိုက်ဟာဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဖေရယ်ကွင်းရဒီအောင်ဆောင်ဖြင့်ကျွန်တော်ကြက်မြင်လုံးနဲ့ရင်မောက်ထလိုက်တယ်ဟုတ်တယ်ဒီတော့တက်ပြင်းလာแกอ๋อซ้อมเนี่ยเนี่ยมารู้อไปมาแล้วลากะซ้าดีเลยพี่รออคุโลญิติญิบะอลุกโกแล้วลุกเลยซ้อเนี่ยบาพี่เฉยแกเปยดิเกษามาเมยเนี่ยมาสั่นอึเทนเนาะอย่างเฮียดีเจวายโหมารู้ตู่ยีเนี่ยอุ้ชุ่งเนี่ยมารู้ชื่อเนี่ยมาเมยอ่ะดีโลอลุญูโหลุเยเลยซ้อเฮียเมยอ่ะกาวใต้กาวเนี่ยบ่เฮียตามไม่ทีเนี่ยမင်းတို့အပိုင်းမှာမင်းတို့ကဆရာကြီးငါတို့အပိုင်းမှာလည်းငါတို့ကဆရာကြီးနော်ဟာလာဟုတ်တယ်ဟာအေးငါလည်းအဲ့ဆရာကြီးတွေလိုက်ရှာနေတာပါရိုက်ချင်လို့ကိုရန်ကြီးကခင်ဗျားတို့အပိုင်းမှာဆိုပြီးခင်ဗျားမတရားမလုပ်နဲ့ပေါ့အဲ့မတရားလုပ်တာငါတို့ဟုတ်ကကောင်းလိုက်တဲ့ရိုက်ချက်ကမိုက်ကြီးအာဟာဟဲ့ကျပိုက်ထားတဲ့ကလာစဲလာမီးကိုခေါ်နေလာစဲရှိုက်တော့ရဲ့သူမရဲနဲ့တော့စိတ်ချဘူးလေဟောလာအောင်လို့ငါပြောနေဟမ်မင်းလည်းကြံကောက်ပြီမလုပ်ပါနဲ့ဒီကြံမလုပ်ပါနဲ့ဟောငါတော့လည်းတည်တော့မယ်ဟဲ့ဒီအတက်သေးခံမလားအဲ့ကျကိုပြေးမလားပြောပြောရှောက်ပါဟောတော့လည်းတည်တော့မယ်တွာအဲ့ကောင်ကိုခေါ်ပါဟဲ့ဆောင်မြင့်ဒီလိုအနောက်ဘက်မှာမင်းအဖေတင်စင်းကလူမိုက်ဆိုတာငါသိတယ်အဲ့ဂယုမဆိုင်လို့ရိုက်တာကွာရှင်းလားဟဲ့မချင်နဲ့ရင်မင်းအဖေတင်စင်းမခေါ်ခဲ့အကောင်လုံးရိုက်မှာနားတယ်လားသွားဖေရနေမြင်မြန်သွားတော့ငါသူ့တော်သားဖြစ်လဲငါလည်းမထိနိုင်ဘူးမင်းတို့အားလုံးသဲကုန်လိမ့်မယ်ပြေးပြေးမြန်မြန်ပြေးဟာလူကျပီမြည်လို့နေတယ်啊打我了啊打你啊打我啊好的等会儿嗯我不会你嘛把路弄下哦不然啊路里路路啊没人真正把门你那边路的看不着我啊呜哦อู้เลยอ่ะเลยมะนับแผ่อหลุดอกกูดิเนี่ยเนี่ยเฉ็บยกเนี่ยนี่มาบ่เออเลิกจุกดูกว่าฮะนี่อู้เลยแค่นี้อู้อตอเว้ย
ဒီအဘွားကြီးတို့ဒီချက်ကိုချက်ခိုင်းလိုက်မကောင်းဘူးလားအမကြီးဖေးဦးလေးအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်လောက်လေးလားဘွားကြီးမောင်ရညီအောင်လို့ဘာလုပ်နေကြလဲဟိုဒီဒီဒီအိမ်ကတထင်းအလူလုံးလုံးအဲ့ဒါဘွားကြီးလေဟုတ်တယ်ဟုတ်တယ်ဘွားကြီးလေးလေအခုဘာတဲနေလဲရင်နွေးဟာဟာဆိုတော့တော်ပဲကျောက်ဒီချက်ဖြောလိုက်အောင်လို့လေဘာဖြစ်တာတော့ဒီချက်ရင်နွေးပြောခဲ့တာလေခမရဝန်တိုင်ခဲ့တာမှမဟုတ်လားไอ้แจ๊กๆอาชีพนี่โหลบากวยโอ๊ยแต่อะไรอีတော့ไม่หลบอย่าอู้อ๋องาเออนี่รู้แต่กูเช็ดเนี่ยปลุกเนี่ยจ้ะอ้าตานี่ไงบ่ป่าวล่ะเอ้าอะเตไดไอ้โหลชิงတော့จิมารู้ไม่หลบอย่าอู้โหชินน่ะบาทุซะแล้วย้ายไล่ตีวะล่ะไม่ได้ไม่หลบมาแล้วไม่หลบจิมารู้จิมาไอ้โหลชิงတော့ไม่ตบมานะไม่จี้แล้วบาเอ๊ะตลอดๆๆพาก็ไม่เนี่ยเนาะงานี่รู้ชิมาแล้วไม่หลบกูโหเช็ดเชซุไดน่ะตั้วย้ายมาเนาะเอ๊ะพี่รู้ชิงเนาะงาตูอีเนี่ยมีบ่แต่ดีแจ๊กก็จ่อไปจ้าล่ะเฮ้ยยันจี้อ๋อไม่รู้บาหลบนี่จ้ะอะยัดลูกจี้ကျမတို့အဲ့ကြက်ကြီးလာချက်ခိုင်းနေတယ်ဟုတ်တယ်ဟာဟဲ့ဟိုနီမင်းတို့ကြက်ရှင်ယူဟာဩရဲ့လူကြီးရလေခမရတို့နေတိုင်းစားနေရသားတွေငါးတွေရလေအရှင်ကနေဟင်းပြစ်သွားတာပဲမတွေ့လေကွာဒါကြားသားမြင်သားဆိုင်ဘလောက်ငယ်ကြီးမင်းနားမလည်ဘူးလားဒီမှာကိုကျော်တော်ရေသူတို့ဒီစကားတွေတွားပြောလို့နားလည်မှာမဟုတ်တာဗျာဥရှင်မခမရအဲ့လိုတော့မပြောနဲ့ဗျာခမရဗမာလိုပြောနေရလေတို့တို့လည်းဗမာတွေနားလည်တာပေါ့ဘာလို့နားမလည်မှာတော့ဟုတ်တယ်ဟုတ်တယ်ကျုပ်ဦးလေးပြောတာမှန်တယ်ကမကျုပ်တို့ကလည်းချက်ခိုင်းနေဆိုတာကျုပ်တို့အတွက်အမီးမရှိလို့မီးတဲ့ဆားတဲ့နဲ့တခါလေးချက်ခိုင်းရတာတဘာမြခက်ခဲရှိလို့လေဟမ်ပြီးတော့သူတို့ကလည်းတက်ခိုင်းမှာမဟုတ်ကျုပ်ဟာကျုပ်ဟိုမှာသတ်တယ်မှာအာတော်ပါတော့ကွာသူများတွေကောင်းအောင်ကောင်းကောင်းလုပ်နေတဲ့ကိစ္စကိုမင်းတို့အဲ့လိုမနှုတ်ချက်ပါနဲ့ခဲပါအဲ့လူကြီးရဲ့ခမရတို့ကခမရတို့ရဲ့မှာခမရတို့ချက်ပြုတ်ကျွေးမိမဲ့အိမ်သူတွေရှိတယ်ကျွတ်တော့ဒူကြီးနေရတဲ့အထင်းမြင့်တဲ့ဘာမှမလုပ်တဲ့ဘူးဟုတ်တယ်ကောင်းကောင်းမစားရတာကြာပြီဗျာအဲ့ဒါဆိုမလို့ကောင်းကောင်းလေးစားရလို့လာပြီးအကူညီတောင်းတာအကူကြီးတောင်းတာနော်ခင်ဗျာဘယ်လိုမလို့လဲရန်ကြီးအောင်မင်းတို့ဒီနေရာမှာကုညီရလို့ဘလူးမရှိမှာမဟုတ်ဘူးအေးအလုရှင်တွေကြားသွားရင်လည်းစိတ်နှောက်ချက်ဖြစ်သွားလိမ့်မယ်မင်းတို့ကုညီနိုင်တဲ့လူတွေကိုမင်းတို့သိပါတယ်ကွာမင်းတို့စားနေကြတောက်နေကြအရပုံးဆိုင်နေရှိတာပဲအဲ့မှာတောက်လို့ခိုင်းလိုက်ဒီမှာကဲဘာတစ်ခုပဲပြောချင်တယ်နော်မင်းတို့မင်းတို့လည်းဒီရွာသားတွေပဲနော်ဒီရွာသေးသားချင်းချင်းကောင်းရကောင်းကြောင်လုပ်တော့မင်းတို့လည်းလူနိုင်တားနိုင်တာမဟုတ်ဘူးအဲ့မနှုတ်ချက်ပါနဲ့ကွာဟာဟေးလေးတခွချက်ခိုင်းမိတာဗျာအဲ့လောက်တော့အပြစ်ကြီးသွားသလားကြီးတယ်ကြီးတယ်သူများကောင်းရာကောင်းချောင်းလုံနေတာကိုနှုတ်ချက်တာအပြစ်အကြီးဆုံးပဲကဲဦးလေးဒီလောက်တော့မှအပြောဆိုခံပြီးစားမယ်ဟေးတို့ခက်ကမိမာလည်းမဟုတ်တော့ပါဘူးဗျာဟုတ်ပြီအဲ့တော့ငါတို့မိဘာလို့ရှိတယ်ပြောကိုဖိုက်ကြီးပဲတော့ချက်ခိုင်းမယ်ဗျာအေးငါတို့တော့သွားမယ်ဒီမှာခမရတို့လည်းမနှုတ်ချက်တော့ဘူးကျုပ်တို့လည်းမနှောက်ချက်နဲ့ရော့ဘာကြီးဟာတော့ဘာတိအချစ်ရတော့ကျုပ်တို့ကသူတို့ကိုဘယ်တော့မှနှောက်ချက်ဘူးလို့လေမျက်နှာချင်းမဆိုင်ဘူးတော့မနှဲရှောင်နေရတဲ့ကိစ္စအေးတရော်လုံးကလည်းဒီနေကောင်ကအဲ့ဒီတိုင်းပဲရှောင်နေကြတာဒီတရော်လုံးကသူတို့ကိုမရှောင်တာလေတရားအောင်ပဲရှိတယ်အဲ့ဒါပြီးပြန်ကျုပ်တည်တယ်ဘယ်များတည်ရမလို့မင်းတို့ကဟမ်တလောက်တော့စောင့်စုပ်ပြက်ပြက်ပြစ်လာတော့ဟမ်မင်းတို့လက်ပါပါဘူးလားလူဝဲလေးပေါ့ဘူးလားဟာဟာဖေရလေဗျာသူတို့အပိုင်းမှာမဟုတ်လို့ဗောဗျာဟဲ့တော်ဘာပိုင်းဘာပိုင်းလဲဟမ်လူမိတ်ဆိုတာအပိတ်မယူနေရာမယူရဘူးကွာဟမ်မင်းတို့တူမိတ်တွေမလုပ်နဲ့ဟမ်ရောက်ငါသားလို့မပြောနဲ့မရှက်တယ်မရှက်တယ်ဟာဟာကျွန်တော်အဖေ့သားပါဗျာကျွန်တော်လူရဲတဲ့ကောင်မဟုတ်ဘူးအခုကျွန်တော်တို့ခံလိုက်ရတာဩကျွန်တော်တိုက်ကြပါသွားတာဩဒီကောင်ကျွန်တော်လုံးဝမကျင်တယ်ဖေเสียကျွန်တော်တို့ရှော့မတတ်ပါကျွန်တော်တို့လှည့်ရောက်လာရင်အဲ့ကောင်တွေတူးနေတော့ကောင်းကောင်းမြင်မြှောက်ပလိုက်မယ်မင်းပြောတဲ့တိုင်းဖြစ်အောင်လုပ်တော့ဖြစ်အောင်လုပ်ငါလည်းဒီတူးရင်းနဲ့ဖရိုးကိုတည်လို့မရတဲ့ကြာနေပြီကြာနေပြီဟာငါနဲ့ထိတ်တယ်မတွေ့သေးတော့ကလွတ်ထားတာလွတ်ထားတာဟမ်အခုငါသားဒီမှာကျွန်တော်ငါသားတော့ထိလာပြီဟဲ့ငါကောင်တို့ထီကုန်ပြီဒီကောင်တွေနဲ့ငါနဲ့ဘသူကပုံမဲ့လဲဆိုတာမင်းတို့ကြည့်လိုက်ကြကြည့်လိုက်ကြဟိုတတိဒီမှာပါကြီးမင်းတတိခေါ်တော့ငါထူဖို့လာတာမဟုတ်ဘူးလာတဲ့ဆိုတော့ဟောဒီတရွာလုံးကတည်ပြီးသားဟုတ်ဟုတ်ပဲနော်အခုဟာကငါတပည့်တွေမင်းစီကိုလှုပ်ပြီးတော့အတိုးတောင်းခိုင်းလိုက်တိုင်းဘယ်တော့မှမင်းငေါ့မပေးဘူးအဲ့တော့ကျငါကိုယ်တိုင်လိုက်လာတာကရှင်အဲ့ကစားကြပါတော့
ဒီလိုပါခင်ဗျာဒီကလေးတွေလာရင်လာတယ်ကျွန်တော်ဆိုင်မှာအယောင်းွယ်အစီမပြေတဲ့အချိန်နဲ့ကြုံနေလို့ပါခင်ဗျာဩဟုတ်ပြီဒါဆိုရင်အခုရောအခုရောကပြတ်တော့ဈေးဥလုံးမပေါက်သေးဘူးခင်ဗျာဗိုက်ကြီးဗျာမင်းကတော့ဖြောင်းနေတယ်မင်းကတော့ဖြောင်းနေတယ်ဟိုမှာပေါက်နေတဲ့လူတွေဟိုမှာမတွေ့ဘူးလားအဲ့ဒါဘာဈေးဥမပေါက်တာလဲပြောဆိုမမဟုတ်ဘူးအဲ့ဒီဟေးပလင်းကကျွန်တော်ရောင်းတာမဟုတ်ဘူးခင်ဗျာဟိုလိုင်းကြီးပေးတာလားလိုင်းကြီးဟုတ်ကဲ့ပါလဲကွာလိုင်းကြီးဆိုဟမ်ပြန်သင်တယ်ဟုတ်လိုင်းကြီးတို့တော့မင်းမသိငါရှင်းပြတယ်ဘာနာဟာမလာပါဘူးမလာပါဘူးငါမအရင်မတော့တာမလာနိုင်ဘူးခင်ဗျားကလည်းကျတော့ရက်တိုက်ဖို့ခေါ်နေမှာပါဘူးခင်ဗျားအရက်တာမတော့တတ်တာအရင်ရောင်းတဲ့လူကိုပတ်စံထုတ်ပေးပြီးစီးပေါ်တော့ချတတ်တယ်မလားဟာအဲ့ဒါငါလုပ်ပဲလေအေးလိုင်းရင်းဆိုလည်းငါတို့လုပ်ပဲနော်ဒီနေရာကဘိုက်ကြီးဆိုင်ဘယ်သူမှလာပြီးမနှောက်ရှက်နိုင်အောင်လို့ငါတို့ကစောင့်ရှောက်ပေးထားတာဒါကြောင့်ဘိုက်ကြီးကငါတို့တစ်နေ့တစ်လုံးလမ်းကြီးဖြစ်ထောင်ပေးထားတာမင်းရဲ့ငါတို့တောင်းနေတဲ့အချိန်မှာလာပြီးတော့နားကြီးအောင်စီးပေါ်ချတဲ့အတွက်မင်းကျန်ကတော့လိုင်းကြီးယူမယ်နော်အားလဲလားဟုတ်ပြီကွာကျန်ကြီးဟဲ့မင်းဘိုက်ကြီးစီကလိုင်းကြီးတလုံးရက်တာယူပဲတော်ပေါ့ကွာမင်းရဲ့မင်းကတော့ရက်တဲ့စရာမလိုပါဘူးဟဲ့မင်းကတထင်းဆိုဟမ်စင်စမ်းတဲ့ဦးမင်းကျန်ကတော့ပတ်စံမယ်ယူမယ်ပေးတတ်တာဟာမင်းကလည်းကွာလိုင်းကြီးတောင်းတာလည်းမတူဘူးမင်းကမိုက်ကြီးခွဲသလိုဖြစ်နေတယ်ကွာဘယ်လိုပဲဖြစ်ဖြစ်လေကွာငါပတ်စံတောင်းလို့ကျင်တယ်ဒါပဲမလိုပါနဲ့ကွာဒီကြောင်နဲ့ငါတရားသဖြင့်ရှာထားတဲ့ပတ်စံနေကွာမင်းအားလို့လေဒီကောင်ကြီးရဲ့ပတ်စံတောင်းရတဲ့ဒီနေ့ရအောင်ယူလာကြတော့ထိတ်ရှာအာထဲလူကျောင်းဦးလေးကပတ်စံတောင်းလိုချင်တယ်တဲ့ပေးသိပြောနေရလို့ရှင်တောင်းမကအောင်ဖြစ်သွားမယ်နော်ဟာဖျောင်းဒီဆိုမင်းမတိုင်းမိမဟုတ်ဘူးကွာနားလေလားသိတယ်ဒါပေမဲ့ဒီရက်ဆိုင်မှာကျွတ်တော့တူကြီးအုပ်ချုပ်တယ်ခင်ဗျားကျွတ်တော့တူကြီးညက်ကိုအာယုံနောက်အောင်နားကြီးအောင်လှုပ်ပြီးသွားပြီအပြန်ပြင်းလို့မရဘူးပေးပေးဟာမင်းမလုပ်ရလေပြောလေပေးလို့ဘာကြည့်နေလဲဟာဩဩနားမှာပါပြားပါဟာเฮ้ยนาบปะเซ็นตะตามะเป้จิวซื่อละกาถอกแกซะถอกแกซะบ่บ่กว่านามะเป้ซื่อละหมอบกว่านามะเป้จินามาฮะโหๆๆบ่กูงาๆซินซาเนบ่าบ่ซินซาเนลากูดิโอละแกบ่ซินซาเนลาဘာလဲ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 ဟမ်ပြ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 ဘုဆင်းလာနေတာပြဘုဆင်းလာနေမှာကွာဟွတော်စောစီလိုအေးစေးပေးလိုက်လို့ရှိရင်အခုလိုအသွေးထက်တန်ရုံတွေမဖြစ်ဘူးအေးတော့ခမ ्या ကောင်နဲ့ပြန်ခေါ်ပါဒါမှစက်တရေရုပ်တယ်အေးတော့အေးတော့ကြားလားဟုတ်ကဲ့ဟောင်းနေထားတော့ပါမင်းတို့တောင်းမှတော့ကြောက်စိန်တန်းသေးဦးဟာမဟုတ်လေပြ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 လိုက်ပြီလေကွာပြလိုက်ပြီလေမြင်နေနောက်ကငါတို့တူကြီးတွေကိုတွေ့လို့ရှိရင်မင်းလိုင်းကြီးပြရမယ်ဆိုတာသဘောပေါက်တယ်နော်ပေါက်ပါလေပေါက်ပါလေသွားတော့ဟုတ်တယ်လာလေကွာတူလေလာလာအမောပြေတထချလိုက်ဟာဟာအာယောကအမောပြေစေစုမြိုက်တယ်နဲ့ဟုတ်လေယောမင်းယူထားပါကွာမင်းအတွက်ငါဖန်တီးပေးတာနော်ငါတို့ဦးလေးဘာစားခြင်းလဲဘာလို့ခြင်းလဲကျွန်တော်သွားမှာပဲမယ်ဟုတ်လေနော်ကြက်ကြောကြက်ကြောပတ်စံလေးတပေါင်းနဲ့ထုတ်သေးဝင်ရမတန်းတာကွာအဲ့စိန်တန်းသေးဦးဆိုတဲ့ကောင်အတိုင်းပဲမထင်လို့ပေါ့ဦးလေးရနမုတ်စလို့တော့2000ပြန်ပေးပြီးအဲ့ကောင်ပါတော့ပြန်ရလို့ရသေးတယ်ရိုက်ပါအချုပ်ကထုတ်တယ်ဒီကောင်အင်းပါရိုက်ပြီးမှအင်းပြန်ပါလေကျောက်ဒီထဲကိုရောက်တာဘယ်နှခေါက်လောက်ရှိပြီလဲအာမင်းနဲ့အမမကြီးက90တန်းနဲ့ဆိုရင်ပူဆိုးတာပေါ့ဘာလို့မမိတာတော့ဟုတ်ရဒီထဲကိုခဏခဏလာနေတာပြင်းလာပြီဒီထဲကောင်းတဲ့အချုပ်လေးပါလေရှားစမ်းပါအမမဒီထဲအစင်းမြင်တာဒီထဲအစင်းမြင်တာလို့ထောင်ပဲရှိတယ်နော်ဒီမှာအဲ့ဒီထောင်ဆိုတာလေဝင်ပြင်းလွယ်လွယ်နဲ့ပြန်ထွက်လို့မရဘူးဝင်လို့ကောင်းတဲ့အရာမျိုးမင်းပါအောင်မင်းနေလေငါတော့စိတ်ကူးပြင်တာမင်းနဲ့တက်တလုံးသွားမလို့ပကြံစီသားနဲ့နော်ဘာဒီဆောက်ထုတ်တယ်မှမသိဘူးကွာဒီကောင်းတဲ့အရေးတည်းမှအားဆိုလို့ရှင်လေဦးလေးရေလောဆယ်ကျွန်တော်အခုပြင်းလာပြီကျွန်တော်အပြည့်ပြောင်းတစ်ခုခုလုပ်ငါဘာလုပ်ပြရလဲကပြတ်ဟာမငါနဲ့မငါနဲ့ကတာကျွန်တော်လို့ဦးလေးလုံးမဟုတ်ဘူးဦးလေးဟမ်ဦးလေးကကျွန်တော်လက်မောင်းလဲမယ်ရတယ်ရတယ်လားပြန်စားမယ်နော်
ငေါ့နေလဲသားမမိုက်ကြီးอ่ะသိပြီတော့နေဘူးလေနှပြူတလက်နှအိုးပေါင်ကျိုးပါกว่าလဲရနိုင်အောင်မဟုတ်ကျွန်တော်လည်းမရရအောင်ငိုလဲမှာအာဦးလေးဦးလေးမညစ်နဲ့နော်ဘာလို့ညစ်ရမှာလဲမင်းနေအောင်လဲသားမငါ့ကိုကျွန်တော်ပလီညာအာ not nine me ဦးလေးရှုံးမရရှုံးပါရာမြင်ပတာလေမြင်ပတာလေကွာမင်းရတာလို့ဘဘူးဝနူကဝင်းကြီးကိုပတ်တယ်ခေါ်တယ်ဘောမင်းမင်းအဲမင်းဟဲ့လို့ဟဲ့လို့မင်းကငါ့ကိုဟဲ့မင်းဘာလို့ဝင်လဲအာဒီယဦးလေးအာအော်ဘာလို့လုပ်ရလဲဟောမင်းဒီယဦးလေးမင်းလုပ်ရလဲနားတယ်ဦးလေးအာမင်းပါညာဦးလေးကိုကလေးပြတော့ကကလေးပြတော့ဟုတ်လိုက်ပါတောင်းွက်ကတော့နော်ဗျာဒါတော်လေးတို့ပြီးသားစုတယ်ကျွန်တော်ရဲ့လက်ဆောင်ပါအေးပါကွယ်ကျေးဇူးတင်ပါတယ်မောင်တို့လိုက်ပေါ်လဲသူတို့အိမ်ဘက်ကိုမရောက်တာတော့ကြာသွားပြီနော်ဟုတ်ပါတယ်ခင်ဗျဟိုကျွန်တော်လည်းလေစီဝိုင်းစစ်ကိုကိုချဲ့ထွင်နေတာနဲ့ပဲဟိုလူငယ်ပိုင်းလေးတော့လင်းဟာမှုလေးနည်းနည်းရှိပါတယ်ဟုတ်အေးပါအဲ့ဒီလိုလည်းကျွန်တော်ကို80ကျင်းပါတယ်ခင်ဗျနားလဲပါတယ်ကွာသူတို့လည်းအဲ့ဒီလိုအောက်ခြေကစလာခဲ့တာပဲအူမီနိုရွေတော့ဆိုရင်ဘာလို့အလုတ်ကိုကျိုးစားခဲ့ရလဲဆိုတော့အဲ့ချိန်စားခြင်းအကုန်မေ့ပဲတကယ်ဟုတ်တယ်ဒါကြောင့်မို့လို့လေဒီချိန်မှာခုလိုတင်းတောင်းတင်းနဲ့အခြေလေးနဲ့နေနိုင်တာပေါ့ဒါကြောင့်မို့လို့ဦးအကြံပြုချင်တာပါအလုတ်နဲ့ပတ်သက်လို့ဘယ်တော့မှမလျှော့စိတ်ချပါခင်ဗျာစိတ်ချပါဟိုကျွန်တော်ကလည်းဟိုတကူရေတခါရတယောက်တည်းသမားဆိုရင်လည်းဟိုအလုတ်လုတ်တဲ့အခါမှာတော့ဟိုရီယာဦးလေးကိုစံနမူနာယူပြီးတော့ကျူးကျူးဆဆကိုလုပ်ပါတယ်ခင်ဗျ။ဦးသားမလည်းကျွန်တော်အသက်ကြီးလာတဲ့အချိန်မှာဦးလေးတို့လိုပဲဥစားတာကောင်းမှာမဟုတ်လားလို့။ဩဒါပါဘာ။ဟေးလူဆိုတာအဲ့ဒါလိုရေရှည်ဦးကြည့်တာလေကွာ။အဲ့ဒါလိုအမျော်အမြင်ရှိတော့ရတော့လေမင်းဒီတက်ကိုကြည့်ဖို့အောင်ပါ။ဟဲ့လား။ဟောဟောဦးကြည့်စမ်းအလုံးနဲ့ပတ်သက်လို့တစ်စက်မှမလျှော့သေးဘူး။ဟုတ်တယ်မောင်တို့လိုက်ပါရဲ့။အခုပဲကြည့်အလုံးနားတဲ့အချိန်လို့အေးအေးဆေးဆေးနေပါဆိုပြောလို့မရဘူးလေ။မာကြီးစံဇယင်းစာအုပ်တွေနေတော့ပါ။ဇယင်းစာအုပ်ဆိုလို့လေ။အင်းနော်။တမီးကိုအဖေကြီးနဲ့သူဇယင်းလို့ခေါ်ထားတယ်လေ။မှန်ပါလား။မောင်ရေ။မာခေါ်ထားပါလေ။နားပါလိမ့်မယ်။အော်ဟိုကျွန်တော်တရင်တစ်ခုပေးစရာရှိသေးတယ်ခင်ဗျာ။ပြောလို့ကွာ။အော်ဟိုမှာတမီးကြီး။ဟဲ့တမီးဇယင်းနေလို့ပြန်မလား။ဟုတ်တယ်နေ။အဲ့တော့တားရဲ့သမီးတော်လားယူတော်လို့မရဘူးလေဒါသမီးရဲ့ဘေးနဲ့တူလို့အောင်ပါလေဟုတ်သားပဲသမီးရဲ့အော်ငုံနေတာယူကကျွန်တော်အားနာနေပြန်ပြီထင်တယ်ကျွန်တော်ကဧည့်သည်မှမဟုတ်တာဗျာဟိုတကယ်အရင်အချားလေးလို့တော့ဘာလဲတော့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 ကဲတော့မဟုတ်တော့ဘူးလို့မဟုတ်တော့ဘူးမောင်ရေဟုတ်ပါလားဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါညပါညပါညပါလေတော်လေးပါတာမတော်လေးလုပ်လိုက်တော့ရတယ်ရတယ်ရတယ်မောင်အော်မောင်နေတာယူဟိုဒါလေးဒါကိုကိုလက်ဆောင်ဝင်လာပြလိုက်ပြီပါဟိုအားလေးမောင်နေတာမောင်တို့လိုက်မောင်ညပါဟိုဆိုးဆိုးကဒရင်တစ်ခုပေးမယ်လို့ရတာပါအော်အော်မင်းနေတာအဲ့ဒါဟိုစီဝါရေးကိစ္စပါအဲဟိုမင်းရောမှာအခုလက်ရှိလဲနေတဲ့စီဆက်တလုံးရောင်းမှုရှိတယ်အဲသူတို့ကလုပ်ငန်းကလည်းမကျွမ်းကျင်ဆိုတော့ဖလိုရင်းနစ်ဆိုတယ်လို့ပြောဦးလေးရအဲ့တော့ကဦးလေးမြန်းဒီစီဆက်ကိုစိတ်ဝင်စားမယ်ဆိုရင်အဲအိုးဈေးတက်တက်တာနဲ့ဦးလေးလက်ထဲရောက်လာအောင်ကျွန်တော်ပြောပြလို့ရတယ်ဟဲ့လားစိတ်တော်ဝင်စားတယ်ကွာဒါမင်းတို့လက်ရှိဦးတို့လုပ်နေတဲ့လုပ်ငန်းကြီးတွေနဲ့ဦးတို့မိသားစုနဲ့မမျှတာလို့ပြင်နေတယ်အေးဒါမင်းတို့အလုပ်ဖြစ်မယ်ဆိုတဲ့ကိစ္စကြတော့လေလက်မလွတ်ချင်ဘူးတော်ပါတော်ပါအမေကြီးကလည်းဘယ်လိုသဘောကျလဲဟဲ့ကျုပ်ကလည်းမပေးနဲ့လေအလုတ်ကိုလောဘကြီးတာရှင်တို့သားဖားနှစ်ယောက်အဲ့တော့သမီးကြီးကိုပဲမေးဟိုမော်တော်သားပြုဟိုဒီစီဆက်ကြီးကိုမရမှာဘာမှမဘူးနဲ့နော်အဲ့ဒါကိုတိုးလိုက်မွားရဲ့တာဝန်ဒါမနဲ့ဝယ်ညရစီရမယ်စိတ်ကြကျေးဇူးတင်ပါတယ်ဖေးဟိုအခုသမီးတို့အိမ်ရစီပွားရေးတို့သမီးတို့ဝိုင်းခုလုပ်ပေးနေတာသမီးတို့ကဘာမှမဖြစ်ဘူးအဖေအနေနဲ့ကြတော့ဒီလက်ရှိလုပ်ငန်းတွေတော့ပဲတော်လောက်ပါပြီဖေးရဲ့အဖေလည်းပြင်ပန်းပါတယ်သမီးပြောတာလည်းဟုတ်တာပါပဲလေဒါမဲ့အဖေကအလုပ်လို့ပြောလိုက်တာနဲ့နေလို့မရတော့ဘူးနော်အဲ့တော့တည်င်းလာပြီးတဲ့အတွက်ကျေးဇူးတင်တယ်နော်စိတ်လေးဝင်စားတယ်နော်နည်းနည်းစဉ်းစားလိုက်အောင်ရပါတယ်ရပါပြီးရင်အကြောင်းပြမယ်ဟုတ်ကဲ့ဟုတ်ပါတယ်ရပါတယ်သမီးစဉ်းစားကောင်းအဖေရှင်အဲ့တည်းရှိရလေရှင်အောင်လေအောင်းမနာရှာအော်မဟုတ်တာတော်လေးကျွန်တော်အဲ့တည်း
လို့ကိုသဘောမထားစေချင်ပါဘူး။ဟိုဖြစ်နိုင်ရင်အဲဟိုတူလူသားလူဆွေမျိုးရင်းချလူပဲသဘောထားစေချင်တာ။ဒီလိုအဲ့လိုဆိုတိုင်းဟိုဒီကလေအခုလုပ်ငန်းအကြောင်းလေးဆိုတော့လေဟိုကျွန်တော်ကြည့်ရတော့ဒါကျွန်တော်တို့လည်းပူးတူရရတာပေါ့ဟုတ်တယ်မလား။ဒါကပညာတိုးတာပေါ့ခင်ဗျာ။ဒါစင်းစရာအလုပ်စင်းစရာမလား။ဟဲ့မေအဲ့လေဒီတိုင်းငါမထားနိုင်လေ။ညာဟိုမုန်တခုခုကျွေးလာ။ကျမဖိတ်တယ်လို့ဟာလေမောင်တက်လာပါခဏလေးခဏလေးနော်အော်တော်လေးတကူတော်ရရရခင်ဗျာဟိုကျွန်တော်ကြည့်နေရပြီးတော့ပါပါပါဖြစ်တယ်ဟိုစရင်စရားလေးလေအော်စရင်စရားလေးအဲ့ဒါဆိုလေဂျင်းလေးတော့တောက်လိုက်ပါအောင်ကွယ်ဟုတ်ကဲ့ပါခင်ဗျာဟုတ်တော့ဟုတ်တော့ဟုတ်တော့မောင်ရင်မောင်ရင်အဲ့ဒါကကနာမောက်ကြတော့ကုန်သွားပြီလေအော်ဟုတ်တယ်ကျွန်တော်လည်းအဲ့ဒါကိုကြည့်နေဆက်တောင်နာပါအဲ့ဆိုတော်လေးငှက်ပေးပါမယ်ဟုတ်ရတယ်ခင်ဗျာရတယ်မဟုတ်တာကျွန်တော်ငှက်လိုက်ပါမယ်အားနာလို့ပါကွယ်妈啊我给你把给我打比了我给你把给我打吧不给我把给我打吧哦一步多了没了吧给我压你压你压你啊哎呀你别骂你打给他给我打给他啊哭啥的话哭啥的话你都压不拿过哎呀别骂你他不要你打给他哎呀包你弄弄好包我挂对了我弄对我哭给我哎呀不给弟你也把别人变没了啊你要把他弄到了我把他弄到了是吧啊臭天你把那镜头变了妈妈变了你就拉对了嘿啊你还来啊臭天也变了那边你看家变了那么木的啊都是留意家境里的你有个学表你啊嘿哦妈你哎臭天你哎这你我来出来弄了你再见了再高兴了啦你还来啊公园都来背后吧没来လူဆိုတာဒီလိုပဲအခမတင်တဲ့ခါကျတော့လည်းရောက်သွားတာပေါ့ငါတယောက်တည်းမပါဘူးငါဦးလေးလည်းပါတယ်အေးနင့်ဦးလေးပါလို့နင်အဲ့လိုဖြစ်နေတာဟာတရားဟောဆရာမကြီးတော်ဘုန်းတော်ဖြူကဲဆိုသမ်းပါအောင်ငါ့ကိုဘာတရားတွေပြန်ဟောအောင်မလို့လဲဟမ်မနင်ငါ့ကိုပြန်ရွေးမနေနဲ့နင့်ကကောင်းစေချင်လို့ပြောနေတာအေးငါတရားဟောဆရာမဆိုရင်လည်းငါအချင်းချင်းတရားတွေဟောလာနင့်နာတော့ရောက်လို့လားနင်ကလည်းရောက်တဲ့တော့ရောက်ပါတယ်ဟမ်အခုငါတို့အချုပ်ထဲကိုရောက်သွားတယ်ဆိုတာလဲလေအေးအမှန်တိုင်းပြောလို့ရှင်နင့်ပြောကမကင်းဘူးအမငါလည်းပါဆိုင်လို့လေငါငါအေးဆေးနေနေဟောင်ဟာနေရတာအေးဆေးနေရလေဟိုကောင်စိတ်တန်းထိတ်ကအေးဆေးမနေဘူးအဲ့ကောင်နင်းကိုကြိုက်နေရလေအဲ့ဒါငါသိတယ်နော်အဲ့ဒီကငါလည်းဒီကောင်တိတ်ကြည့်လို့ရတာမဟုတ်ဘူးငါတို့အရက်တောက်တဲ့ရက်ဆိုင်ပါလေဒီကောင်ကဟောင်းပွားဟောင်းပွားနဲ့လာပြီးလူပွားဝါတော့ငါလုတ်ထဲလိုက်တာမလေငါကြောင့်များတော့နင်းဒုက္ခရောက်မခံမနဲ့ဟဲ့တောင်းမှမှာလေနော်နင်းပြောတဲ့လူလည်းငါကောင်ထဲမှာလည်းမရှိဘူးနင်းကောင်ထဲမှာသာမရှိတာအဲ့ကောင်ကနင်းတို့အိမ်ကျတော့အဝင်ထွက်ရှိရလေဟမ်နောက်တစ်ကောင်ကြံသေးတယ်ဟိုနေပြီဆိုခန္ဓာကိုယ်မှာလူကောင်းတတ်ထားတဲ့ကောင်လေဘာလို့လဲတာဘာလို့ ਆ ပါလဲဟိုကောင်တိုးထိုင်ပွားပေါ့အဲ့ကောင်နဲ့နင်းကိုချိတ်တိတ်လုံနေငါသိရနော်ငါအဲ့နှကောင်တို့ကြည့်နေတာသိလုံလိုက်တော့ငါနှကောင်တို့စက်ပြစ်မှာတခါလေမလေးဟဲ့ဒီလောက်ပြောနေကြတော့အဲ့တတ်မဲ့ဖြတ်မဲ့ဆိုစကားကပြောနေတော့မဲအခုလက်လက်ထဲမှာဓာိုင်းနဲ့ဘာဖြစ်နေအားလားနင်ဘယ်သူနဲ့ရန်ဖြစ်နေပြန်ပြီလဲကြောင်နဲ့ဟဲ့အော်နင်မရန်ဖြစ်စရာလူကောင်ကတော့တရိစ္ဆာန်မှာလှည့်ဖြစ်နေဟာလားโอ้เนี่ยไม่ผิดหรอกยามล่ะงาซ้ําแม่งเจอเล็ดๆโดนเลยไอ้กอกโคซ้าว่ะล่ะกูงาซ้าเสียไม่ใช่หรอกอ่ะจนงาดีนโหไล่ชาเนี่ยมีเมียมีลูกอ่ะเลยดิกอกขုတ်พี่แล้วงาเปลี่ยนจ่อซ้ามาจนตะโคปี้เนี่ยล่ะตะเนี่ยจะใส่ตัวหลูเนี่ยปูปูพี่แล้วจ้านล่ะพี่เนาะฮะถูกดิจ้านเนี่ยบาผิดแล้วจ้านเนาะเอ๊ะไอ้หลูจ้านเนี่ยสัวปัดเว้นจิมไม่ก้าวโหลจ้านน่ะผิดตาถูกเด้อะล่ะไต่เตยจ๋าล่ะบ่เดี๋ยวมาเนี่ยปัดเว้นจิมมาเลยเนี่ยอูเล่เตียกเว้ยสิอ่ะเอ้ยเนี่ยอูเล่เนี่ยนโกเนี่ยก้านกုံอ๋องจ้านแก่เลยสัวเนี่ยปู่ซูบิบ่ถูกดิล่ะนี่กระหูนี่เอลุไม่เปียวเน่งาหูนี่จ้ะงาดีเจดีอัดชินเนี่ยนี่ห่าไม่ตีหูล่ะเฮ้จ้วยเจซุชื่อเยสัวละหม่ํามาเด้ดังแม้เน่โหตู้ใส่เน่ตะทะแท้ผิดอ๋อเนาะมาท้าติมฮ่าเนี่ยแหละฮ่าตุ้ยตายีเลยฮ่าตู้เสียชื่อเราตู้มาบ่พี่เน่งาสกาวเนเน่รอตําโมท้าติเน่เนาะงามาร่อเลยเงยตะเงยชิ้นตันย้อนเซ่เน่งามีบ่าตะลอกต้านิเนี่ยจ้ะเน่เนสิวงาไม่ย้ายอย่างหล่าเด้เปียวเต้เน่สกาดิเปียวเด้เน่ติชาซินซาจิงงาหล่มเน่โหบดุเปียวบิเล่ဟုတ်ပါတယ်ဘသူမှလည်းမပြောပြပါဘူးအဲ့ဒါကြောင့်ငါလည်းနှင်းစကားကြီးနားထောင်ပေးတယ်လေဟမ်ဒါပေမဲ့ငါ့ကိုသွေးဆူအောင်လာမလို့နဲ့နော်ငါသွေးဆူပြီဆိုရှင်ဘသူစကားမှနားလည်းမရှိတော့ငါသိလည်းမသိတော့ဘူးမိုင်ဟုတ်ပါနင်းညမသားခေါ်နေပြီတော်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 ပြန်တော့နေလိုက်ပါတော့တော်ပြေနင်းငါ့ကိုနည်းနည်းတော့အားနာသင့်တယ်နော်အေးပါဟာနင်းကိုအားလည်းနာတယ်နော်ခင်လည်းခင်တယ်တန်ရောစင်လည်းရှိတယ်ဒါပေမဲ့လေနေပြီပါတည်းကမကြည့်ဘူးလို့နင့်အိမ်ကလာမလဲလားရှင်းလားတော့မလာခေါ်လို့တော့မိုင်းမိုင်းတော့အိမ်ရောက်ပြဿနာရှင်းရအောင်မိုင်းဒီအိမ်လာဖိဖိသိသွားပြီအားကျမလာ
ငါပစားနေပြီးပြောပြောနေနင်ငါဥစားနာဟင်နင်ကိုတတ်ပြီးတော့ငါစက်တိုက်တက်တက်ဖြိုးနေလို့ကျင်းလို့လားဟင်ကဲပါပြီရေကောင်ကြောင်းလို့မကောင်းပါဘူးတော့ပြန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 ်ကြောင်းလို့မကောင်းပါဘူးတော
ไม่เอาเลยนี่อะไรเพิ่งมาแจ้งเงินตีอ่ะตาพอเพราะไอ้ที่ย่ำกว่าล่ะสิแน่เลยตั้งแต่เจ๊ถ้าพาพี่หลุดเลยพี่หลุดพี่เนี่ยตั้งแต่ที่กับพาเนี่ยหลุดเลยเอ๊ะอะไรอ่ะไม่เอาลามาบีเนี่ยอะคู่ไว้พี่หนีบีฮะตั้งแต่ไอ้ที่เกาหลีเนี่ยเสร็จตัวไล่เดือดสุดแล้วเนี่ยตาตาเยียร์ชินีเนี่ยไม่รู้อีกอะคู่ปูหลังเนี่ยบีเลยฮะอะไรอ่ะเพิ่งซวยหลุดพี่เนี่ยว่ะแม่พี่บ้ามาซวยหลุดย่ามาล่ะนี่ตั้
ိုင်းနဲ့တည့်ရတာလဲမိမရေမကြိုက်တဲ့လို့မိုင်းမှမလို့ချင်ရတယ်ဒီမှာနေငါ့ကိုမဝင်ပါနဲ့နေငါ့ဘာမှပြောစရာမလိုနေငါ့တက်အငဲ့နော်ငါဘာလုပ်နေရဆိုတော့ငါ့ကိုငါသိတော်နေနေနေရနေတော့နေဒီမှာသမီးကြီးသမီးကြီးစဉ်းစားတတ်တယ်တွေးခေါ်တတ်တယ်ဆိုတာအမေသိနော်သမီးကြီးအခုဘာလုပ်နေလဲဆိုတာကိုသမီးကိုသမီးသိတယ်ဆိုရင်မိဘစိတ်ဆင်းရဲစေမယ့်အလုပ်မျိုးသမီးရှောင်ရမှာပေါ့အမေအခုလည်းသမီးကတည်င်းသွားမယ့်ရုံလေးပါအဲ့ဒါအပြစ်ကြီးသွားလို့လားဟဲ့ကြီးတယ်အပြစ်ကြီးတယ်နော်မိဘစိတ်ဆင်းရဲရမယ့်အလုပ်မျိုးလုပ်တယ်ဆိုတဲ့တာသမီးတွေအပြစ်ကြီးတယ်နော်ကဲဟုတ်ပါပြီမေဟာသမီးစင်ကြင်ပါမယ်စင်ကြင်ပါဟေးยีเพสไอ้กูแลตีเลยมะล่ะงาใส่ซีนเยลงลงบ่าตอกคําหลุดป่านเลยสินจินดีบ่าอืมดาริยาดิฮะโหกอมมะโหกอมมะมีซ้ําจีณีบ่สิอลกาณีเนี่ยอะเยมะยะอะผ่มะยะเกษะดิงาตะมี้โหลาลาเปียวดิเกษะดิผิดตาอะลกก็ผุบเปิ้มกอมมะอเมยมะหลุดป่านเลยตุเมียโหตุตะเด้นเปิ้ลแลตะมี้ตั้วจิมาผิดตาบ่าตะมี้สินจินแมซุปี้ย่อบ่เมยปี้ย่อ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 โหกอมมะโหเปียวดาบ่าเอ้ยญีโหสิกซินเยจ้ะကလေးညင်ညင်ဘုရားမြေမပြဒီလူအားပဲလေးပြီးတော့ကလေးတွေကိုတခုကျွေးမှဖြစ်မှတင်နေဟာဟောင်းမယ်အရက်လူကြီးရယ်ပြောတာနောက်ကြတယ်ကျုပ်ကစီစဉ်မိတာအာကျေးဇူးတင်တယ်ဗျာသာဓုသာဓုသာဓုဒါကြောင့်လေလေစီးပွားရေးကဒီလာတိုးတက်နေတာဟာငါလူတွေတဲဟုတ်နေကြပါလားဟင်ဟောမင်းဘာလာလို့လားอ๋ออะแยลูจี้อ่ะแหพยาบอมมาสู่บ้องพี่ว่าตันชินเอลุเนี่ยสว่าจ้าลุจ๊อกก็ไล่ล่ะล่ะจ๊อกเลยกูลุไปมั้ยลิอ่าไม่รู้อ๋อกว่าฮะอะแยลูจี้อ่ะแหเปียดิมาตะยัวลงอ่ะลูเนี่ยอกอลุดิลาโอ้ๆจ๊อกๆลุอ้าไปนี่จ้าล่ะจ๊อกเนี่ยตะยัวตาเปียเปียลุขึ้นน่ะบ่ดิมาจ๊อกก็คายกินน่ะคายจ๊อกก็อกอลุลุมาบ้าหมูเนี่ยบ้ามาไม่คายอูเนาะดิมาตะยัวลงลุอ้าไปนี่อะสวยเมนูเนี่ยตู่ดาหมูกูเนาะเมนูลาไม่ลุลุเลยบ้าไม่ผิดกูปฏิณาดาวชิ้นอ่ะแค่ทีตั้วตามากว่าฮะอะแยลูจี้ခမရဗျာတရွာလေးစားချင်းနေအကုန်လုံးအတူတူအဲ့တော့မျက်နှာမလိုက်နေလေဗျာခမရကလည်းဒီမှာမောင်ရင်မောင်ရင်ဗုဒ္ဓဘာသာလူမျိုးမဟုတ်ဘူးလားဟုတ်တယ်လေသူများလေဖျားဝတ်တကမြင်းမှာကောင်းမှုကုသိုလ်လုပ်နေကမှာစိတ်အနှောင့်အယှက်မပင်သင့်ဘူးလို့တင်တယ်အဲ့တော့မောင်ရင်တို့နေတဲ့နေရာမှာသွားနေကြပါကွာဟာကုလေติล่ะจกตะคุนเนี่ยห่าวไล่ล่ะเหงื่อชะตาดีนาเลโกนอร์คาบตอมาบลาโรบูอัตติมชีเรลูเรนะลาวามาเตจิมูปะสะเปบ
been the poo, Piaule, Lure never said Sanchino, poo, damn, damn. Ardinale, go now, carpa, dumb, lad, a boo. I thought the machine, Lure, and low, I'm a dredging boo. I was a pier, been the poo, Piaule, Lure never said Sanchino, poo, damn, damn, damn. Aha, Yellowy, Yellowy. ไอ้บะซะเปียบี้นะพูเจ๋เลยซะดิอย่าลุจิโอเปียวนะครับเฮ้ถูกดิฮล่ะเอ๊ะงาตัวเฮ้าเมียงาตัวฮล่ะเฮ้าเมียงาบ่ล่ะชิ้นสูเนี่ยดิอาชิ้นสูน่ะเมงาโลละนอกเสร็จเนี่ยมะล่ะอ๋อเสียลุจิอ่ะเลยบ่าโลนอกเสร็จมาแล้วจั่วจั่วแกมองๆถ่ายพี่แล้วเอเซตะชิ้นสูเนี่ยเกยตาบ่านอกเสร็จโหอ๋อมาเมซูละตะชิ้นอ่ะเลยเอ๊ะบ่าแล้วโหบะซะเปียบี้นะพูเปียวซะงาเอาซ้องสูละมะล่ะเฮ้าดิมา เนาะเมียน่ะเนี่ยเมียก็พังแล้วอ่ะเนาะฮะดูจี้บ่ว่าตะเยเผ่งน่ะพังมาเนาะอ้าดุขะว่าเว้ยยัดหลูจี้แหละอาชีพก็แม้บี้พี่บอกมะนี่แหละเนาะก่นเอาแล้วเนบ้าจี้โหดิมาดีอาชีพแท้มาบะเซเปียบี้นะพูเปียงน่ะยัดหลูจี้เดียวแท้หมอบพูโคกอตะทูแล้วเปียงน่ะเว้ยจุ๊กแล้วไอ้ก็สู่ล่ะโอ้เมียก็ลาเปียงล่ะหมอบพูไม่เปียงต้องเลยต้องเลยยัดหลูฮะไปเลยก่อลงเอาจ้ะฮะมาย่อฮะ เดี๋ยวชีกันได้ไงออกไปเลยไอ้ล่ะเว้ยอ้าเฮ้ยนี่มีหนูมาลุกล่ะเลยมาลุกล่ะเฮ้ยเฮ้ย อ้าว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 อ้
ပေးထားတယ်မင်းကြောကဒဏ်ရာမပြောပါလို့ပြင်မယ်ဘက်ကဒဏ်ရာလေတဲမြားဝင်သွားလို့တော့မင်းကိုဆေးထည့်ပေးဖို့တော့အချိန်မီလိုက်မှာမဟုတ်ဘူးနားလေလားဟာဦးလေးရလေကျွန်တော်တက်ကိုစိတ်ပူစားပါနဲ့ခက်ချွဲမှန်လို့ရှင်ဂျူချက်မကင်းပါဘူးအဲ့ဒါငါသိတယ်ငါကူလို့လည်းဓာတ်ဒဏ်ရာကြီးပဲဒီမှာငါတို့တုံးကလေမျက်ချင်းဆိုင်ပြီးခုတ်ကြတာမင်းကိုကြမှာမင်းမလို့မင်းမရချောင်းပြီးအသေးသတ်တာနော်အဲ့ဒါဘယ်ကောင်းလို့လဲဆိုတာငါသိတယ်ဟမ်ဘယ်သူလဲဦးလေဘယ်သူရှိရမလဲကွာအနောက်ဘက်ကတင့်စန်းတို့ပေါ့ဟမ်ဟာဘယ်မှနေကြဦးလေဘယ်တော့မလဲဒီကောင်းလေးတော့ရှင်းရမယ်လေအာအဲ့လိုကြွလဲလိုက်မယ်လေဟာမင်းကဘာလဲလို့မတော်မင်းတန်ရသွေးအောင်မတိတ်သေးဘူးမင်းအိမ်မှာအစ်စ်နေကြတာမှာကွာအာဦးလေးရလေကျွန်တော်ဦးလေးကြော်တဲ့စိတ်မချဘူးလေအာအေးရငါကဒီကျော်မှာလူမဲ့တတန်အရှိဆုံးမှာမင်းကောင်ဘာမှစိတ်ပူနေတဲ့အကြောင်းရှိဘူးမင်းအိမ်မှာအေးစင်းနေအိမ်ထဲအိမ်ပြင်မထွက်နဲ့ငါပြန်လာခဲ့မယ်နော်အာဦးလေးဒီတော့ထားပါအောင်နော်ပူမနေစမ်းမှန်နဲ့ကွာအဲ့ဒီကောင်လေးလောက်ကလေငါချွေးတော့ထွက်မှာမဟုတ်ဘူးအာတင်းစံမင်းတို့ကလည်းတတိထားနေပေါ့ကွာငါတန်ရည်တက်တာလို့ပါတော့လေမင်းတို့အသေးပဲဟဲ့အားတင်းစံထားတော့မင်းတို့ယောက်ျားဆိုရင်အဲ့လိုပြောင်ရက်ရရတယ်ကွာနားလဲလားမင်းတို့မျက်နာကိုအုပ်ပြီးတော့ငါတူကိုဓာတ်နဲ့လက်ခုဆံမလို့မျက်နာကိုအုပ်ပြီးလက်ခုတယ်ဆိုတော့6တိတ်လောက်တာနားလဲလားမင်းမင်းတို့နောက်တစ်ခါငါတူထိရဲထိကြည့်မင်းတို့တဆွေလုံးတစ်မျိုးလုံးမီးလောင်တဲ့တွင်းပြင်မယ်နားလဲမောငါအခုရထားတဲ့ဒဏ်ရာတွေကတီလောက်တဲ့ဒဏ်ရာတွေမဟုတ်ဘူးเนาะတော်ကြငါကြောင့်နင်အယိုက်ခံရတယ်ဆိုလို့ရှိရင်ငါရထားတဲ့ဒဏ်ရာတွေတက်ပူနာနေပါဦးမယ်ဟာမလေဒါမျိုးကြပြောတတ်တယ်ဟုတ်လားအပြောရတာဗောငါနင့်ကိုတယောက်တင်ရှိတယ်လို့ပြောထားတယ်လေအေးအဲ့ဒါဆိုလို့ရှိရင်လည်းငါ့ပုံမှာထားတဲ့တန်ရုံးစင်လေးနဲ့နင်ငါစကားကိုတခါတလေလေးနားထောင်ပေးပါလားဟမ်အာမှုံကလည်းဟာအခုကိစ္စနင်စကားကိုနားမထောင်လို့ဖြစ်တာမဟုတ်ဘူးလေဟိုသွေးမရှိတဲ့ကောင်ကြီးကငါ့ကိုမိမလို့မိမရချောင်းပြီးလောက်ကြလို့ဖြစ်တာအေးအဲ့လိုလောက်ကြတာနင်တို့ငကိုရဲရန်စားရှိလို့ပေါ့ငါစကားကိုနားမထောင်နင်တလောက်ထိဖြစ်ရတာမသိတာကံကနင်ကလည်းငါ့ကိုလောလောထဲတက်လို့ရမလားငါလည်းစားရှိတဲ့ကောင်ပဲဟမ်အဲ့လိုမပြောနဲ့လေပြေကြီးဟာနင်ကိုလူသွားအောင်ဓာတ်နဲ့ဝိုင်းခုတ်တယ်လို့တင်းကြတဲ့အချိန်မှာလေ
ငါတို့ကနင့်ကိုတေပြီးတော့မှတ်တာနင်တော်တော်ကံကောင်းတယ်နော်อ๋องาอเมียนะกันกองน่ะอืมဟုတ်ပါတယ်กันမကောင်းတာဒီမှာငါငါဟွန်းနင့်တင်းကြတယ်မလာပဲဦးမနေနိုင်တာဟုတ်အခုတန်ရာဘာလုပ်ထားရလဲမြမအဲ့ပစိုးစုံချက်ဘာလုပ်တာဟာပစိုးစုံမဟုတ်ဘူးလေဟာဒါပစိုးကောင်ကိုဖျဲပြီးတော့ပတ်တီးလုပ်ထားတာเนาะငါဦးလေးကလေစေးမြစ်တွေကိုသူကိုယ်တိုင်ထောင်းပြီးတော့ငါတန်ရာကိုစေးအောင်ပေးထားတာဟဲ့ဒါခုတ်ခါရတာအဲ့လိုစေးမြစ်တွေလေးနဲ့ဖြစ်မလားဟဲ့ဒီမှာနင့်တော့ငါယူလာတယ်လင်းစေးတွေရောတောက်စေးတွေရောအာမှားခဲ့မယ်ဘာမှလည်းနေဦးလေရောစင်းသွားရှင်းဟိဘာငါ့ကိုလှုပ်ကြံနေလို့ထင်ရတဲ့လူတွေနဲ့စင်းသွားရှင်းနေဟမ်တီးနေဦးလေလည်းငါတကယ်အော်ရတယ်သိလားကုတူတရားတို့တော့ဖြစ်နေအောင်ပါပဲရန်စားရှည်အောင်ထတ်လုံနေသေးတယ်ဟာနေရတာဒါတော့ငါတို့ထုံးစံပဲငါတို့ကကို့ထိလာလို့ကနေထပ်မပြောနဲ့ငါအဲ့စကားကြီးမကြားချင်ဘူးမငါကလေငါမိဘရဲ့မကြည်ပြွက်ကြတဲ့ကငါနေ့ကိုဒီလောက်တွေလိုက်လုပ်ပေးနေနေငါအပေါ်မှာကောင်းခဲ့တာရှိလို့နော်ငါပြပြမယ်ငါတို့ចောင်းနေတဲ့ရွယ်တုန်းကငါ့ကိုလိုက်စားတဲ့កောင်းတွေကိုနေငါ့အတွက်နဲ့ရံဖြစ်ပေးတယ်အေးရှစ်တန်းစာမွေးပဲဖြေကန်နေတော့လဲငါနေမကောင်းလို့စာမွေးမဖြေနိုင်ဘူးဒါမဲ့နေငါ့ကိုစာမွေးဖြေလို့ရအောင်နေငါ့ကိုအများကြီးကူညီပေးခဲ့တယ်ငါမိဘရေမသိအောင်နေလှုပ်ပေးခဲ့တယ်အဲ့တော့နေအတွက်နဲ့ငါရှစ်တန်းစာမွေးအောင်သွားတယ်ပေါ့ဟာဘွဲရသွားတယ်ဒါမဲ့နေကတော့ငါ့အတွက်နဲ့ရံနေဖြစ်လို့ចောင်းထုတ်ခံခဲ့ရတယ်ဩနေရလဲဟာအကြီးနဲ့ငါရှစ်တန်းပေါင်နဲ့ကိစ္စကိုလူနဲ့အကုန်လုံးတရားလာပြောနေသေးတယ်ဟဲ့အကုန်သိပြီးသားပဲလေမင်းကတော့ပြောပါနဲ့ပိတ်ပိတ်ဆိုလားပိတ်ပါမယ်ဟုတ်တယ်နင်မပြောနဲ့နင်ငါပြောတာနားထောင်ဒီမှာနင်အဲ့လိုငါပေါ်မှာကောင်းခဲ့တာရှိလို့ငါလေငါငဲတငယ်ချင်းဆိုရယ်တန်ရောစင်နဲ့အဲ့ဒီဝတ်တရားနဲ့ပတ်ဝန်းကျင်လည်းခရုမဆိုင်ဘူးငါမိဘရဲ့စကားကိုလည်းငါနားမထောင်နင်ဘက်ကိုပဲငါကြည့်ပေးခဲ့တယ်နင်ငါနဲ့တော့တခြားလောက်တော့ပြန်ကြည့်တဲ့နဲ့ဟာတေးနင်သာလိန်မာလို့ရှိရင်လေငါကူညီရချို့ဘလောက်နဲ့လိုက်မလဲငါမိဘရဲ့ရှိမအောင်ငါမျက်နှာပြလို့ဘလောက်ကောင်းလိုက်မလဲမပြေရဲ့နင့်ဦးလေးနေစေချင်တဲ့တိုင်းနင့်မနေပါနဲ့တော့ဟာငါတောင်းမှမှာတယ်ဩငါတို့တူကြီးနဲ့ကိုတွေးလာခွဲနေပါဟာလားမဟုတ်ဘူးလေဟိုကျွန်တော်တည်းလေဟိုစစ်လာပြီးတာမလိုပါဘူးကွာဒီမှာမောင်းနေတာပြူမင်းမိဘတွေကငါတို့ကြည့်ပြူတာမဟုတ်ဘူးငါတို့လူမျိုးတွေနဲ့လည်းဆက်ဆံနေတာမဟုတ်ဘူးအဲ့ဒါကိုငါတို့ကလည်းဂရုမစိုက်ဘူးငါတို့ဘွားတယ်မှာငါတို့အေးစစီပဲနော်အဲ့ဒီတော့မင်းမိဘတွေအုပ်ထိမှုအောင်မှာမင်းရမင်းအေးစင်းနေပါငါတို့ဒူကြီးနဲ့ယောက်ျားကိုလာမရှုပ်ပါနဲ့ကျွန်တော်ငါပြောပါမယ်ပြီးစရာရှိရပေးပြီးမြင်မြင်ပြန်ပါမယ်လို့ရပါလေဟာငါစေနာနဲ့ငါဆော့ကားခံရတာငါကျေနပ်ပါတယ်ဟာနေရလဲဟာအဲ့လိုပြောတာမဟုတ်ပါဘူးမငါ့ဦးလေးကဘာလို့ဘလို့ဖြစ်လာခဲ့ဆိုတာမသိဘူးဟုတ်လေဖိုင်ထုတ်ခဲ့လေမင်းတော့အဲ့လာမမင်းနဲ့ဒီမှာမုံနတာပြူမင်းစေနာနဲ့လာပေးတာဟုတ်ကျေးဇူးတင်တယ်ဒါမှပြန်ယူသွားငါတို့တန်ရောင်ငါကုနိုင်တယ်ငါတစ်စလုံးရခဲ့တဲ့ဒဏ်ရာတွေကိုလည်းငါအဲ့လိုပဲစီးပြီးလို့နဲ့ပြောင်းကုခဲ့တာယူသွားမိုးရံချင်းရောက်တော့ယူလာမှာပေါ့ကျမတန်ရဲ့ကျွန်းနဲ့ကျမယူလာယူရယူသွားမယ်နေယူထားအိမ်မှာလာသွားမယ်ဟေးအောင်ဘာဖြစ်လို့ယူထားလဲအခုတော့လိုက်ပြီ။ဟာဦးလေးကလေငယ်ငယ်ချင်းအရင်ကြီးတွေအာနာကြကြီးဗျာ။ဟာမင်းဘသူ့ကိုအာနာနေတာလေ။လောကကြီးမှာမင်းနဲ့ငါနဲ့နှစ်ယောက်ပဲရှိရနော်။မင်းအာနာချင်းငါ့ကိုပဲအာနာမှာ။သွားလိုက်ပြီသွား။ဟောမလွတ်ပါနဲ့ဦးလေးက။အာမာ तू ကပြောလို့ရှိရင်လေအစုခံမှုအရိုက်ခံမှုကတေးချာနေပြီ။အဲ့ဒါကိုသိရတဲ့နဲ့ကျွန်တော်ကိုလာပေးတာ။ဒီရမှာအာနာချင်းဟိုဒါလေးဆိုဆိုလိုက်ဘာမှဖြစ်ရတာမဟုတ်ဘူးလေ။ဟာမိုက်တီးမင်းတက်တော့လူမဖြစ်မှာမဟုတ်ဘူးနားလည်လားမင်းအဲ့တဲသူ။ဟာမင်းကွာမင်းလေးတော့ကအပြောင်းအလဲဆိုတော့မင်းအဲ့လိုပြောပါသွားတယ်ပေါ့ဟုတ်လားဟေးငါလုံးလိုက်နေတော့မယ်ဦးလေးကတရားတရားအာအော်ဒီဝဲဒီဝဲဘယ်ကောင်ဘယ်ကောင်ဟေးပြောင်းအောင်ပြေတော့မယ်ငါလုံးလိုက်ပြေတော့မယ်မင်းကလေးဟဲ့ဟေးဘာကွာဒီဘာဦးများလဲလို့ဘောင်တိုးလိုက်ပါပဲစင်များသွားသလားကွမတွေ့မြင်ဘူးခမရဘာပြောတာလဲကွဟွန်းဒေါ်လေးပဲစင်သွားသလားဆိုလို့ဒီကျွန်တော်တို့ရတယ်စင်တော့မရှိတော့ပါဘူးမဟုတ်ပါဘူးကွပိုးတက်စင်ရည်များစင်သွားသလားလို့မစင်မစင်ရတယ်ရတယ်ပိုးတက်ပေးတာပါကောင်းပါတယ်ကောင်းပါတယ်ဗျာကျွန်တော်ဘာပိုးရှိလို့လဲဗျအော်အော်
မဟုတ်ပါဘူးကွယ်ဟိုအပင်တွေကပိုးတွေကိုတတ်နေတယ်တော်လေးရဒါကိုပြောတယ်ကာနေကာနေကာနေဘာကိစ္စများလဲကွယ်ဟောဟိုကျွန်တော်ဦးလေးဦးရှင်မောင်ရှိကိုလာတာခင်ဗျအေးဦးလေးကလာဆက်သေးသွားတယ်ဆိုတော့ねဒေါ်လေးကိုပဲပြောခဲ့တော့မယ်ဆိုပြီးဝင်လာတာဩေးပြောပါပြောပါဟောဟိုဒီလိုပါတယ်လေဟိုဘက်ရွာစီစက်လေအဲ့ဒါကျွန်တော်ဝင်လိုက်ပြီခင်ဗျဟုတ်လားဟုတ်တယ်အေးကြည့်တာဟိုဦးလေးတော့တခါကျွန်တော်ပြောဘူးသေးတယ်လေဦးလေးရှင်မောင်မြန်ဟိုစိတ်ဝင်စားမလားလို့ဒါနဲ့ဦးလေးကဘာအကြောင်းမှမပြန်နိုင်နဲ့တော်ကြသူများလက်ထဲပါတော့မှာစီလို့ကျွန်တော်ပဲဝင်လိုက်တာအေးကောင်းနေတယ်အခုကျွန်တော်ကပဲနေလေအများကြီးဆိုင်နေတာကိုတိုင်းဆိုင်နေတာဆိုတော့ကအခုကျွန်တော်ဆက်မှာကိုတိုင်းချိန်ပြီးတော့စီကိုကျွန်တော်ကိုတိုင်းဖြန့်မလို့အမလေးကောင်းလိုက်တာဝမ်းသာလိုက်တာကွယ်လူငယ်တယောက်ဖြစ်ပြီးတော့အခုလိုအမြော်အမြင်ကြီးတာတွေလုပ်ငန်းတွေကိုကြီးတဲ့ကြီးအောင်လုပ်နိုင်တာတွေကြာတော့ဝမ်းသာလိုက်တာကွယ်အေးပါအေးပါအေးပါကျေးဇူးတင်ပါတယ်တော်လေးဟိုကျွန်တော်လည်းဒီစီဆက်ဝယ်ပြီးတာနဲ့ကျွန်တော်ငြိမ်နေဦးမှာမဟုတ်ဘူးနော်အဲ့ရွာမှာရှိတဲ့တခြားစီဆက်တွေဆန်ဆက်တွေကိုကျွန်တော်ကြည့်နေဦးမှာဘာလို့လဲခိုးမယ်လေဖယားရေမဟုတ်ပါဘူးမဟုတ်ပါဘူးဘာလို့ပြောမိလဲမသိဘူးဘာအဲ့လိုမျိုးမဟုတ်ဘူးလေဟိုသူများနေကျွန်တော်အကြံဉာဏ်ကိုအဲ့ယူလာလူတွေခိုးသွားမှဆိုလို့ကျွန်တော်တို့မျက်ချင်မပြတ်ကြည့်နေမှာကြည့်နေပြီးတော့တို့စီဝါးကြီးရိုင်နေလာပြီဆိုတော့ကျွန်တော်အဲ့ဒါအကုန်သိမှာဒီလိုလားအေးကောင်းလိုက်တာကွယ်ကောင်းလိုက်တာကောင်းလိုက်တာဒါနဲ့ကျွန်တော်အဲ့လောက်လုပ်ငန်းတွေအများကြီးကိုတယောက်တည်းလောဘတစ်စီမလုပ်ပါဘူးဦးလေးရွှေမောင်းမြန်းကျွန်တော်နဲ့အကျိုးတူပူပေါင်းခြင်းနဲ့ဆိုရင်အချိန်မရွေးပါလို့အဲ့ဒါလာပြောတာเอ้ยก้าวเลยกวยก้าวเลยก้าวเลยดอลี่โลมีตาสูอลุกโกลบอ่ะจีตาเมนแลตีตาเบ้เมนอูลีอูชิบ้องဆိုလို့ရှင်ติ๊ดเสร็จดอลี่ဆိုလို့ရှင်ไอ้ลุกပြီးတာเนี่ยဒီไซခင်းเนี่ยတော့ဝင်တော့တာပဲตะมี้เนี่ยဆိုလဲជីလိုက်တော့သူ့ဖေးရဲ့ติ๊ดเสร็จมาแล้วกุญญีတယ်သူ့โซ่ใส่โหเลยอลุกပြီးတာမဟုတ်ဘူးกวยดีๆดีๆไอ้โลสိတ်ท้าตูได้หลูจินป้องมิ่นสีบัวปูဖြစ်တာบ่ดอลี่อ่ะดอบ่กวยดอบ่ดอลี่โอ้มาใส่ตัดเดียวดาลิกวยดิโอเคโอเคโอเคမောင်စိတ်တန်းတေဦးမင်းကအထုပ်တင်ဖို့နေဘယ်သွားမလို့တော့ကွယ်ကျွန်တော်ခီးထောက်နေပါခင်ဗျာအော်လာလို့ဆက်တာလားတက်တာတက်တာဟာမဟုတ်ပါဘူးညာဟိုကျွန်တော်မနေ့ကမင်္ဂလာပြန်လာလို့လေဘယ်လိုကျွန်တော်လက်ဆောင်နေဒေါက်တာစီယူလာတာဟုတ်လားဟုတ်ပါဘာပေါင်းနေအပေါင်းဆုံးနေဖေးကပေါင်းဆုံးနေမဟုတ်ပါဘူးတော်လေးဟိုဒီဥစ္စာမင်္ဂလာမှာအင်မတန်မှနာမည်ကြီးတဲ့ဗီလာရွှေကြလက်ဖက်နဲ့ဒီဘက်ကထိုးမုံပါခင်ဗျာဒေါက်တာဗီလာစားအောင်လို့ဒီဘက်ကြီးလာတာဘောင်းရဲ့ကျေးဇူးပဲကျေးဇူးပဲဒေါ်လေးတို့တမိသားစုလုံးကလက်ဖက်ဆိုရင်ဘေးဒါရွှေချာမှကြိုက်တာနော်တည်တယ်တည်တယ်အိမ်မှာကုန်နေတာနဲ့အတော်ပဲကျေးဇူးပဲဟုတ်ကဲ့ဟိုကျွန်တော်ကဒါကလေဟိုစေတနာတက်မှတ်နဲ့ဒေါ်လေးတို့မိသားစုစားအောင်ဆိုပြီးဘာမှကျွန်တော်ဝင်နေမပါဘူးနော်စေတနာတက်မှတ်ကြီးလာတာပါဘာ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 ဒေါ်လေးဒေါ်လေးဟိုကျွန်တော်ခုနပြောထားတဲ့ဆန်ဆက်စီဆက်ကိစ္စအဲ့ဒါဦးလေးကိုပြောပြအောင်ပြောလိုက်ပါဦးအေးမောင်ပြောလိုက်ဘာလို့ဆိုတော့ကျွန်တော်တို့ကဒါလုပ်ကြီးကန်ကြီးလုပ်ငန်းကိစ္စလေဟိုတောင်းတောင်းဘာမှမဟုတ်တဲ့ဒီဟိုဘောတေးမဟုတ်ပဲတေးစားကိစ္စမဟုတ်ဗျအရေးကြီးတယ်အရေးကြီးအေးပါအေးပါမင်းစကားပြောလို့ရှိရင်မင်းကောင်းအောင်ပြောနော်မင်းစကားပြောဖင်တစ်ခွားနဲ့ပြောလေဟာအခုတော့တွေးလိုက်ဖင်တစ်ခွားကြီးပြောနေရှာနှစ်ခွားပါကွာတော်လေကျွန်တော်တွေးဖင်တစ်ခွားဖင်တစ်ခွားမင်းဗမင်းငေါ့တော့မင်းချီးစားတယ်လို့ပြောလေဖင်တစ်ခွားမောင်စိတ်တန်းလို့လေရုံးစရာကွဲချီးမမမမကျွန်တော်ကျွန်တော်ငူတို့ပေးစားတဲ့ဟာဒီကောကျွန်တော်ချီးစားတယ်ချီးစားတယ်နဲ့လာလာပြောလို့အဲ့ကြောင့်အမြင်ကလို့ကျွန်တော်ပြောချတာဟောမင်းကလည်းခွဲဖင်တစ်ခွားမလုံးနဲ့ကဲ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 မင်းတို့ကလည်းခလေးတွေမဟုတ်ပဲဘာဖြစ်လို့ကြိုက်နေကြတာရောဟာဖောက်ကြပါလေတော့တော့ပေါင်ချောင်းလို့ပါကွယ်တော်လေးရောင်လို့ပါခလေးတွေမဟုတ်ကြပဲနဲ့ဗျံဖြစ်နေကြပါနဲ့ဟောတော်လေးခုနကပြောလို့ကလေးတွေဆိုလို့တတိယသွားတယ်အေးပြတ်တာဒီကောင်ဒီကောင်လေးတပြောအောင်ဒီကောင်ရွာထဲမှာရှောက်ပြောနေတယ်ဟဲ့ဘာလို့ပြောတော့ဦးလေးဦးရွှေမောင်ဟာတဲ့ပုံတရားလေးဦးတဲ့သူ့လက်ထဲကိုထိုးအပ်တော့မင်းဘာနာနဲ့ဒီကောင်ရှောက်ပြောနေတယ်ဒီကောင်ရှောက်ပြောနေတယ်ဟုတ်ပါတယ်မဟုတ်မင်းလောပြောကြည့်တော့ငါလည်းမင်းကိုတိုင်လို့ရတယ်ဟုတ်ပါတယ်ဒေါ်လေးပြောလဲပြောလဲဦးလေးနဲ့ဒေါ်လေးနဲ့အားတဲ့ဟိုသူနဲ့ပုံတရားနဲ့ဦးတဲ့သဘောတူခြင်းတရားအောင်ဖြစ်နေတယ်တဲ့ဟဲ့မင်းတို့လေမင်းတို့လေကြည်စားကျွန်တော်တူချင်းနေရအောင်လေးပဲပြောတာပါခင်ဗျာ။ तू ကလက်ထက်ထိုးအပ်တယ်မင်းသူဇွတ်နေလျှောက်ပြောနေတာပောက်ရတယ်လျှောက်ပြော။တော်ပြီမင်းတို့လေပဲစကနိုင်လူလို့ပဲပြောကြဘာကြောင့်ပဲပြောမပြောကြနဲ့လေအရက်ထဲမှာမကောင်းဘူးပေါ့မင်းကလေးတိတ်ခါရှိသေးတယ်လေ။ကျွန်တော်အရက်ထဲမှာမပြောဘူးရက်ဆိုင်မှာပြောတာ။ဟာရက်ဆိုင်လေဟိုစားတော့ဆိုင်မှာကျွန်တော်တို့ဖက်တွေကိုကျွန်တော်ပြောတာကျွန်တော်တို့ဖက်တွေကိုကျွန်တော်ပြောတာကျွန်တော်တို့လေသူ့လိုမျိုးအရက်ဆိုင်တွေမှာစားတော့ဆိုင်မှာလျှောက်မပြောပါဘူးခင်ဗျာ။ကျွန်တော်မိသားဟာသာမိသည်ဒေါ်လေးတို့ဦးရှင်မောင်တို့စီဦးပဲကျွန်တော်လာပြီးတော့တခြားပြောပါမယ်ခင်ဗျာ။အဲ့တော့ကျွန်တော်လည်းပြောမယ်လေကျွန်တော်လည်းပြောပါမင်းတို့ဘာကြောင့်ပဲလာပြီးပြောဒေါ်လေးဆန္ဒအရေးမကြီးဘူးသမီးဆန္ဒအရေးကြီးတယ်သမီးကိုမေးကြည့်အောင်မယ်လေကွယ်ဟဲ့ဆော်မင်းမင်းအိမ်ထဲမှာရှိရသေးတယ်ဖိထွက်ခဲ့စမ်းဟဲ့ထွက်ခဲ့စမ်းဖိထွက်ခဲ့စမ်းဆော်မင်းမောင်ကြီးဘာဖြစ်လာလို့လဲဒေါ်လာကျုပ်ခင်ဗျားနာမည်ကိုခေါ်နေရမဟုတ်ဘူးကျောက်ခေါ်နေဟိုနောက်ပိုင်းကစော်ပြင်းဆိုတဲ့ကောင်ခေါ်နေအဲ့ကောင်ထုတ်ပေးကျုပ်တို့ပြောပါနာရီဖြစ်နေတော့ပါဟုတ်ပါရဲ့ပြည်ကြီးရဲ့တော်သားတူမရဲ့ယောက်ျားဆုံးသွားတော့အားလုံးပူဆွေးတော့ကရောက်လာပါဟဲ့ဟောဖဲ့ရိတ်လိုက်ဦးမယ်ဟာ
你那把菜都喂表娘嘞，你也喂表，你那做面娘的了啦。没好包的，俺倒霉的吧嘿。没倒霉的。你没表啊你，俺没表啊。妈皮，就倒妈妈的鬼嘿。哈，这个没倒霉的，我讲做面是讲土味。哎，讲土味路线，把皮倒霉是他们家自己弄。妈做面，没吃对来把鬼。没吃对的嘛，哎呦，明天小的包没。还要作弊？没传开，到家没叫么？三天都别都看小的了没？还要传开给我，加一个。好，杀杀杀杀！明天我追起你，杀！漂亮！啊？哈？漂亮！啊，明天搞你呀，库嘛，你这太认真了，哈啦？啊？弟，我都把表也洗了吧？哈？漂亮！啊，明天我表我没了。明天我有表吗？啊，没么老没面的，明天跑的手表了，我打那长米口的，没弄不啦？啊，表。哎，给啥转来的？哦，没屋里啊，我有烟的，手嘛表一挂，我等下来接吧。好，好，把你过来嘛，包括。哦，明天搞呢，最拿着呢，不哈啦？哎，我来哩，明天面块的有多少钱嘛？我等下的这深深的变哪来挂？你那狗，你啊，第六期嘛了，我阿伯嘛拍了一下，也的时候扒了呀，我烧着他了。哎呀，哎，别！哎，要嘞！哎，别别别别，我来一下没？别别别！哎，哪位？阿妹嘞，白工了嘛嘞？到到到，地错了岗里嘞。阿妹可以。别别这样了嘞！姑爷，这那路该往哪？这那路买的啊，哦，别来呀你路啊，姑爷，对吧？谁不是包括？啊啊啊！姑爷，这那路什么病来着？好的。看看这些阿木布，都，你看我们这那布嘞，咋这样收不来的？你看都，你搂着那路吧，没得人照的。谁家？哎呀！啊妈，你跑哪去了？啊！弟弟，你还跑哪去了？妈，我站在裤管了，提高呢，俺就看那啥事呢？我嘞，爸妈表老了。表是啥么老嘞？俺都提高呢，站在外口路，没得啥尴尬，喏，老着老阿们老不死。哼！爹妈，我这爹爹真都是嘛，比老屋里些高高，我住过的都看要买老牛，我这都快进来了。啊！俺那姨妈呢？俺都叫俺老呢？你又不要那个龙光的六公米，哎呀，妈的，来三瓜，要来，别别别别，哎哥，没妈的啊，表哥说那个八毫米了啦，你这个没有八个钱嘛，喏没。我来钱你的，他咋不来？我来呀哩，爹有爹有的想阿母伊拉了，做不完的都是这种吃死的宝贝。哪里代表你啊？你给咱你那个啥没五位没表呢？俺都不嘛，他还是个阿伯子的。这有哈龙阿来对吧嘞？我来想没了哩。爹呀，瞧瞧，小可也跑那么难喽！这要老熬那老难嘞，留着要来骗那位。哎，老皮嘞，你又在给我摆摊喽？我都要等眼睛不了，我非看你了。像这样说的，跟我多大骗人，要啥不拿不来？阿公也得骗嘛。爹，你又来表示讲你家人喽？你哪是讲那么长的呢？你把我地摊收的，汤你嘛把我送我的嘛，你把我们的嘞？送送哈，要家嘞，汤边担么媳妇，对吗？我都我不要包装哦，谁在教堂教堂那么漂亮？你断了，断！那妈妈也断呀，不断！妈屋里，屋里的个个人憋死你了，阿妹呀！这这条事也做了，你尿中的憋死你嘞！哈！屋里的各路个憋死的路苗！阿拉包进来，阿拉屋里包进来，哎，屋里你来包进来，屋里咋就？你断了哈？你家屋里还那么漂亮？我那个表皮脸哦，还不表脸，还不讲究啊！断了，你断了，不讲究断哈，断。
ဟုတ်တယ်ဟိုမင်းကလေးပြောသွားတဲ့တကားကြီးကြောင့်မင်းကအထင်လွဲလားအာမလွဲပါဘူးလေအေးအဲ့ဒါဆိုမင်းမှန်တယ်လာအချက်ကိုတောင်းမယ်ရမ်းမိရပါများနဲ့ဒီအယက်မြန်တဲ့ဖုန်းလို့စလို့သူများကိုကျွန်တော်အိမ်မှာအခုလို့တွေ့ဆုံပါခြင်းအကြောင်းရတော့ကျွန်တော်ရက်ချုံးစံတိုင်းပေါ့ဗျာနှစ်စင်မပြက်ပြုလို့လေရှိတယ်ကျွန်တော်ရက်အတွင်းချို့တဲ့လို့ ကိုသားသမီးများကိုတာသနာပေါင်းတွင်မတွန့်တွင်းပေးနိုင်သူများနောက်ပြီးတော့မိဘမဲ့ကလေးများအဲဒီသူများကိုစုပေါင်းရဟန်းခံရှင်ပြွယ်ကြီးကျင့်ပါပေးဖို့အခေါ်ယူတွေ့ဆုံပါခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီလိုအချိန်ခါမျိုးမှာအရက်လူကြီးကကျွန်တော်တို့တွေကိုခေါ်လိုက်တယ်ဆိုတော့ရဟန်းခံရှင်ပြွယ်ကြီးအတွက်ဆိုတာသဘောပေါက်ပြီလားပါအဲ့ဒီအတွက်လဲ ဟိုရီကကျွန်တော်တူလိုသားလို့နေကြတဲ့ကလေးနှစ်ယောက်နဲ့ကျွန်တော်တို့သုံးယောက်ဒီကိစ္စအတွက်ကိုအကျင့်လေးတိုင်ပင်ပြီးသားဖြစ်ပါတယ်ရလူကြီးရဲ့ဟုတ်ပါခင်ဗျအဲ့တော့ကျွန်တော်ကနေတော့ဖတ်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 
ော်ဒီတော့ကမောင်စိန်သန်းတေးဦးကစားပြောလိုက်ပေါ့ကွာကဲတိလာတိလာငါဦးလေးကဦးစားပြေးတိလာပြောလဲစပြောတယ်မကွာဆရာရှိတာမင်းကငါ့ကိုမင်းလူကြီးတဲ့ချမ်းကတော့ပါခင်ဗျာဒီလူကအဲ့လိုကြီးခင်ဗျာဟိုအော်ခုနကဦးလေးဦးရှင်မောင်ပြောသွားသလိုပဲဦးလေးဦးရှင်မောင်ဆိုတာကအဲကျွန်တော်အဖေလိုကျွန်တော်လေးစားတဲ့ဟိုလူကြီးတယောက်ဖြစ်တဲ့အတွက်ကြောင့်အဲဦးလေးဦးရှင်မောင်ဖြစ်ချင်တဲ့စန္ဒဆိုလို့ရှိရင်ကျွန်တော်လုံးဝမပယ်ပါဘူးခင်ဗျလုံးဝမပယ်ပါဘူးခင်ဗျအဲ့လိုပြောချင်းဆိုလို့ရှိရင်မထိုင်ပါဘူးမင်းကလည်းနေသားမအောင်ဘာဖြစ်လို့ဘာလို့ပိုက်တာလဲကွာပါစားဘာလို့ပိုက်ရမလဲငါပြောတယ်လို့ရှိသေးတယ်ပြီးမှမပြီးတော့ပြီးမှမပြီးတော့ဘူးကွာကြားနေရတာခါတော့ကြားကြားကွာမင်းနဲ့ပြောလို့ဆောင်းမင်းလူရင်းကိုမင်းကဝိုက်လာရောက်တယ်ရောက်တယ်ဒီလိုပါခင်ဗျအဲ့တော့ကျွန်တော်လူရင်းကိုပြောရမယ်ဆိုလို့ရှိရင်တော့အဲကျွန်တော်အနေနဲ့ကအဲခုနရက်လူကြီးတို့ပြောသားသလိုပါပဲအခုတရွာလုံးကျွတ်ကျင်းပါမယ်ဒီရဟန်းငန်းရှင်ပြုပွဲကြီးမှာအရှင်းရှင်းပြောရရင်တော့ဟောဒီကဦးလေးဦးရွှေမောင်းရဲ့ကျွန်တော်ရဲ့သူရဲ့သုံးယောက်ကနေပြီးတော့မှဒီလူဝဲကြီးဖြစ်မြောက်ဖို့အတွက်ကိုသုံးယောက်ပေါင်းပြီးတော့မှဦးစည်းဦးဆောင်နဲ့ကျွန်တော်တို့ကမ္မကထာလုပ်ပြီးတော့မှစင်ရင်ကျင်းပါဖို့အတွက်ကိုကျွန်တော်တို့ဆုံးဖြတ်ကြတယ်ပေါ့ဗျာအဲ့ဒီတော့ကကျွန်တော်ဆုံးဖြတ်တယ်လို့သူလည်းဆုံးဖြတ်ပါတယ်နော်ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ရဲ့ပိုင်ဆိုင်တဲ့တစ်နှစ်ပတ်လုံးရှာဖွေထားတဲ့ငွေကြေးအကုန်လုံးကိုကျွန်တော်တို့ကိုကြိုးအတွက်မသုံးမင်းနဲ့အဲကျွန်တော်တို့အဲ့ဒီအလှပွဲကြီးတွေကိုပါဝင်ပြီးတော့အကုန်လုံးလှူဒန်းလိုက်ပြီးတော့ဒီပွဲကြီးကိုဖြစ်မြောက်အောင်အတွက်ကျွန်တော်တို့သုံးယောက်ပူးပေါင်းပြီးတော့အစအဆုံးကိုကျွန်တော်တို့တောင်းရင်ယူပါတယ်လို့အဲ့ဒါပြောချင်တာပါခင်ဗျာမင်းကအစအဆုံးပြောလို့တော့ငါဘယ်နေရာမှာဗာပြောအောင်မှာဝမင်းပြောတော့တယ်လို့မင်းအလဲလောက်ကဖောက်ပြောပေါ့ကွာမင်းဘာဖြစ်ဆုံးဆိုအခုကျွန်တော်အလဲကနေဖောက်မဟုတ်ဘူးကွာအလဲကနေဖောက်ပြောလို့ရမလားကွာမင်းကမဟုတ်ဘူးကွာကဲပါကဲကဲအရက်လူကြီးခင်ဗျာနော်ဒီကလေးတွေရဲ့စေတနာတရားတရားကိုတော့ကြားတဲ့အတိုင်းပါပဲအဲ့တော့ဒီကိစ္စကိုကျွန်တော်တို့သုံးယောက်စလုံးတိုင်ပင်ပြီးသားဆိုးသလိုနော်ဒီရဟန်းကရှင်ပြုပွဲကြီးပြီးစီးပြီးမြောက်အောင်အောင်မြင်အောင်ကျွန်တော်တို့သုံးယောက်ကနော်ရဟန်းသားတွေကအဖြစ်ကိုခံယူကြပါမယ်ဟုတ်ပါတယ်နော်နောက်ပြီးတော့ဒီပွဲစားလေဆုံးပြီးစီးပေါ့ကျွန်တော်တို့သုံးယောက်ကတောင်းယူမယ်ဒါပဲကတော့ဟိုအဲ့ဒါဆိုရင်ကျွန်တော်တို့ကဒီအရက်တဲလှည့်ပြီးတော့အလှူခံမှုမလိုတော့ဘူးပေါ့ဟာမလိုပါဘူးကျွန်တော်တို့အားလုံးတောင်းပြီးလိုက်ပါတယ်။အော်ကျွန်တော်ကဘာမှမပြောရတော့ဘူးဗျာ။မင်းရယ်လေကွာတာတူလေးတော့မင်းခေါ်လိုက်ပေါ့။အော်တာတူတုံးကကျမှငါကလာပြောခဲ့တယ်။ဘာဖြစ်လို့ခေါ်ပေါ့ဘာ။ကဲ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 ဒီလိုလုံးဒီလိုလုံးအားလုံးမျက်မျက်တတာဖြစ်အောင်ဟုတ်ကဲ့နော်ตารู้ก็งาโตเตี่ยวตะค้นสิขอจ้าครับครับครับต้องดิกว่าอูเลยอ่ะลูกจิซวยเยซะไปเลยครับตารู้ตาอูเลยอูเลยฉันเอาแหละอูเลยอ่ะบลูอูเลยตารู้นักขาเพชรตาบิอูเลยอ่ะเอ๊ะตะค้นปูตัวได้ปูตัวแล้วครับเปียนโนไล่มั้ยตารู้ครับครับต้องโนเปียนตารู้ครับต้องโนครับนาโกตารู้เราไม่ขอหรอกครับလူကိုဝင်လို့ဘာလို့လဲဒီညောင်ရှိတို့ဘောဘောရှိတယ်တော်တော်ဘယ်ရောက်နေညာမင်းတို့ကလည်းဘာကြီးတိုးတိုးပြောနေငါ့ကိုကြားရယ်နော်ဘာငါ့ကိုအကြောင်းပြောနေလားမဟ
ဘူးပါဘူးမဟုတ်ပါဘူးတို့တို့ကိစ္စပြောနေတာပါပြောတယ်ရရှိရှိပါတယ်ဘာပြောလို့လိုက်မလာလဲငါတို့အတိုင်းကြီးပြီးရမှာကြောက်လို့လားဟာမဟုတ်ပါဘူးခင်ဗျာဟိုကျွန်တော်တတိယအလုရှုပ်နေလို့ပါဟာဟဲ့ဘာလဲမင်းတို့တတိယမုန်တတာချူအိမ်မှာအလုရှုပ်နေရလားဟလားဟမ်မဟုတ်ပါဘူးခင်ဗျာဒီနေ့ရွာလုံးချုပ်ရဟန်းခံရှင်ဘူးရဲ့အတွက်အလုရှုပ်နေကြတာပါအမပင်ငွေတို့ကြီးစားတဲ့ကောင်နာရဟန်းခံရှင်ဘူးလုံးမယ်ဟုတ်ပါတယ်ခင်ဗျာဟိုဒီနေ့ရဟန်းခံရှင်ဘူးအတွက်တတိယသုံးယောက်ကရန်တာကပြုတ်လုံးมาပါခင်ဗျာဘယ်သူတွေလဲဟိုဦးရွှေမောင်ရဲ့ကျွန်တော်တတိယရဲ့ဟိုတတိယတိုးလာဝိုင်းတာပါကျွန်တော်သမားပေါက်သွားပြီဦးလေးဒီကောင်นี่ကအလူလူတာစေနာရှိလုံးလုံးလူတာမဟုတ်ဘူးဟမ်အဲ့ပွဲစားဆိုတဲ့ကောင်ရောငွေတို့ကြီးစားတဲ့ကောင်ရောဦးရွှေမောင်အကြိုက်ကိုလိုက်လုပ်ပေးနေတာအဲ့ဒါမုံတာဖြူချောင်းသဘောပေါက်တယ်ဟဲ့ဦးလေးအဲ့နှစ်ကောင်လုံးကိုပြောလိုက်စမ်းဟိုသူတို့မရှိတော့ဘူးသွားပြီဟင်ဟမ်ဟာဟဲ့ဘိုက်ကြီးပြာဒီမှာသကားဆုံးတို့သွားလိုက်ခေါ်ဟုတ်ဟုတ်လိုက်ခေါ်ကူဟုတ်ကဲ့ဟုတ်ကဲ့ကွာဝေးဦးလေးအဲ့နှစ်ကောင်ဘာလို့ခေါ်ခိုင်းလဲဟာမင်းမစကားမဆုံးသေးတာဆုံးအောင်ဆက်ပြောလေဩမဟုတ်ဘူးဦးလေးကျွန်တော်အဲ့နှစ်ကောင်ပြောချင်တာမဟုတ်ဘူးဟိုငကြောင်နှစ်ကောင်ကိုပြောချင်တာအဲ့ငကြောင်နှစ်ကောင်ကိုပြောချင်အဲ့ငကြောင်နှစ်ကောင်ရှူလိုက်သွားပြီးပြောအခုလည်းပြောဟိုလည်းသွားပြီးတာပြောမပြောမှာပြောမှာအဲ့ငကြောင်နှစ်ကောင်ကိုလည်းပြောမှာပြီးတော့ဒီကောင်နေစင်နာမရှိပဲလုပ်တဲ့အလှဝဲမှာလေလေကျွန်တော်ကအောင်မှာဟာမင်းအသူများလို့တဲ့လူအထမြောက်တော့မင်းဝင်ကပေးဦးမဟဲ့လားမင်းငါတို့ရာမင်းမဟုတ်ဘူးလေဟိုကျွန်တော်ကလေဒီကောင်တွေကိုနောက်ကျင်တာမင်းအဘိုးကြီးပြောနေတယ်မင်းကားကျင်နေမယ်မင်းမပိုးရှိမှန်ငါသိတယ်ကဲကားကွာကားကျင်တော့ပါဆိုလဲကြောက်ကားပါတော့လေကားကားနော်အဲဆိုကိုရွာလူကိုလူပဲကိုလူလူသဘောထားယူတာကားလိုက်တော့ဟုတ်ကောင်းတယ်လေဟိုအဲဆိုကျွန်တော်ဟိုဦးရွှေရုပ်ခွဲဆုံနေပါလေဦးလေးလှုပ်ပေးနော်မင်းเออมีตัวจังงาอารมณ์ดีเลยว่ะงามาชมหอนี่สาวตะแต่ชื่อปั๊บไปได้มั้ยกูเนี่ยแหละเลิกတော့กาบีกาบีนี่ตะคาတော့อภิโยกมาจ้ะเนาะမင်းရှင်ရှင်လုံးထဲကနေခင်ဗျာသမီးညောက်ပဲပါလေဟိုလာပါလိမ့်မယ်တော့အရာကိစ္စလည်းမပြီးသေးလို့ပါကိုရှူမောင်းอ่ะအခုကိုနောင်ကဘန်းနောင်ဝင်နေမှာတော့လေဒီမုန်နာကြီးနဲ့ရွှေလာအောင်လို့ညီမမယောက်မပိုင်မပြေစုံကိုဖြစ်နေတာနော်ဒီလိုပါဟုတ်ရဲ့လူရောတယ်နော်ဟုတ်တာဗောညလုံးလေးအဲ့ဒီမှာဒီခဏလေးအရက်ကြီးလေးပါခင်ဗျားမလေးပါဟင်းဟာပြီးတော့ငါဘယ်တော့ကိုင်းချမ်းလေးပါဒီရက်ရောမှာချော်ရွံ့လာလို့ညီမပြောသူတို့ကလွယ်ပြီးမပါလို့ဖြစ်မလားအဲ့ဒါအပေါ်လေးလာပြီးမေးနေတယ်အယူရဲ့ဟမ်မလို့ရတော့ငါရက်ကြီးပြောရတော့ဟာငါအယူလားအော်မဟုတ်ဘူးလေရက်ကြီးရဲ့ဒီလိုကိုင်းချမ်းလေးမှာလို့ချော်ရွံ့လာလို့ညီမပြောမပိုင်ဘဲဖြစ်ပါမယ်လို့အဲ့ဒါကိုကျွန်တော်အရက်လူကြီးကျွန်တော်ပြောပြအဲ့ဒါလေးဟုတ်တယ်ဟေးဟုတ်ပါတယ်ဟုတ်တယ်ရက်လူကြီးကယူလေးပါလေရှောက်ဘယ်လိုလဲပြောမလဲရက်လူကြီးဘာလို့ရဲ့တယ်ဒီမှာကလို့ကောင်းတယ်တင်းနေကွာစက်တီးစမ်းပါမင်းတို့ကဘာလို့ရဲ့ပြစ်တာတော့ဒီမှာငါလူကနေအစိမ်းပြတ်သွားပြီအစားပြန်တီးတီးဟဲ့မင်းတို့ဘာလို့ရဟာအရဲလူကြီးအရဲလူကြီးရတယ်ဗျာခမားတို့စူပေါင်းရှင်ပြုဘွဲကြီးကိုကျွန်တော်ဒူကြီးနဲ့ကလာပြီးတော့ပါဝင်ဆင်နွှဲပေးတာကျို့တူကပိုးရှိရဆိုတာသိရင်တော့ဒီမှာခမားတို့တူရလုံးပတ်ပြီးရှင်လောင်းလဲမှာမလားจุ๊ดดูดากะไกลไลဟုတ်တယ်กะဖို့တော့တပူနဲ့အစာဆုံးจุ๊ดกะပေးမယ်ဟိုကောင်တရွေ့ဖြုတ်လိုက်တော့နောက်နေမင်းတို့နောက်ချက်တာနေရာတော်မရွေးတော့ဟုတ်လားဟာ
ก็อยู่อ่ะหลูโกวินกะไปอ่ะดิดาน้องเสร็จแต่มาหมดอ่ะมาหมดดิดิกองกะโลไม่ผิดพูดดิฮะบาละไม่ผิดอ่ะบาละเมียเนี่ยไม่กะได้พูดดิล่ะเฮียไอ้กองเนี่ยกะได้เปลี่ยนกะมาเปาะฮะเมียอ่ะดาเปาะเนี่ยไม่รู้ว่าเมียเนาะดูอีเนาะเนี่ยดิว่าลงไม่มาแต่ดาหมดตัวจะอเมียกะไปไล่ให้เนี่ยไม่รู้ลงมั้ยอ้าวอ่ะดาปูซุบิบ่เมียเนาะอ่ะชินลงเนี่ยเนี่ยไม่ดูดอกโอ้สิบ่ม้อเนี่ยดีไปตัวลงไล่ยาซะหลูผิดนี
တို့ကြားတဲ့အတိုင်းပဲနော်သူတို့လူရှင်တွေမှာခွင့်မပြုဆိုရင်ငါလည်းမင်းတို့ခွင့်ပြုလို့မရဘူးအဲ့တော့ငါတောင်းပါမှာကွာမင်းတို့ပြန်ကြပါတော့ဟောအဲ့လိုလားဒီမကျောက်ကလည်းတနေ့တခါလှုပ်တဲ့ဒီအလှမှာကပြအောင်ကမယ်လို့ဆုံးဖြတ်ထားပြီသားဟေးကျုံမကအောင်ဆိုလို့ရှိရင်ခမောက်လည်းလှဲ့ဖို့မစင်စားနဲ့ဟုတ်လေလာเออฮะใจได้ก่อนดิหือดิมาเบียร์เนี่ยโจรในกองตะติชิแซ่จอกเราไม่ยันเนี่ยกองนี่กว่าตะหยอลงมาตีกันเนี่ยมึงตัวยอมแก่นี่ล่ะแค่เนี่ยไม่ต้องตัดดิมีอยู่ล่ะวายแล้วจอกนะเฮ้ยเอาป่ะไปกูเจอแล้วนะเฮ้ยมึงก็จําได้มึงได้มันเดินมาแล้วมาตีกันมาเฮ้ยมาป่ะเฮ้ยกูชมไปยอมมาจิ๋วตะมีเงินมาปี้ล่ะแล้วไม่รู้เลยไม่ติดหูอเมอเมကျေနပ်ပါ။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 ကျေနပ်ပါ
ဒီကောင်လေးမင်းတို့မမြင်ဘူးကြည့်ထားသတိရှိတယ်ဆိုတဲ့ကောင်ကဒီကောင်ပြောဘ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 ောရဲဘောအာအေးနာကျောက်လုံးမီတတိလက်သွားတာပါအခုတော့ပုံမှန်ဖြစ်သွားပါလားတိစုတက်ပါလေဆရာကြီးတိစုတက်ပါလေအမီကြီးတကယ်တက်တာရလားလေလို့နေသေးလေဟင်တက်ပါလားမေအေးအေးအေးတမီကိုဘယ်သူခေါ်ထုတ်လာလဲတမီတငယ်ချင်းပြည်ကြီးလေရှင်ဟုတ်တယ်မာကြီးရဲ့မီးလောင်တဲ့အထင်မှာမာကြီးပြိမိနေတော့လေကိုပြည်ကြီးရောက်လေဘယ်သူမှဝင်မကယ်ရကြအောင်လေသူ့ရဲ့တက်စုံနေကဲခဲ့ဟာပြည်ပါဖြစ်သွားသေးလားအော်ဘာကြီးပါမီးပါဦးမာကြီးအိုးတမီငယ်မရဲ့မီးကလည်းစကားမပြောတတ်ပဲအမီပြောပါမယ်လေစားပါသမီးကြီးပါမမဖြစ်ဘူးတကယ်တကယ်တကယ်သမီးတို့နှစ်ယောက်ဆိုတော့ကံကောင်းကြပါလေကွယ်အခုပြေးကမှလည်းအော်ကြီးယူတူဦးလေးပြန်ခေါ်သွားပြီလေသမီးသမီးပြေးတကယ်ဘာမှမဖြစ်ဘူးသမီးရဲ့အဲဒါဖြစ်ပြီသမီးပေါ်ပါလေပြေးထားတဲ့တန်ရောစင်နဲ့စေတနာတော့အမေနဲ့တရွာလုံးကအတိအမှန်မပြုတ်ပဲကိုနေလို့မရပါဘူးသမီးရဲ့တကယ်ပါအမေဟမ်သမီးပြင်းနေတွေ့ကြနေ။ဩတွေ့ရမယ်တွေ့ရမယ်တမီးတက်တာလာတယ်တခါလေးတွေ့ရမယ်နော်တမီးဒီကလေးဟာငကိုတဲ့ကဒါလောက်တည်းဆိုတဲ့ကလေးတယောက်မဟုတ်ပါဘူး။သူ့ကိုမွေးထုတ်ခဲ့တဲ့မိဘတွေကစိုးစိုးဝါးဝါးတွေကမှမဟုတ်ကြတာ။သူတို့မျိုးတဲ့မှာဒီရန်ကြီးအောင်တယောက်ပဲစုံပြူပြီးပါလာတာ။သူ့အကူမောင်ပြေရဲ့အဖေနဲ့များတခြားစီပဲ။မောင်ပြေရဲ့မိဘနှစ်ပါးသလုံးကန်ဆိုးပြီးဆုံးသွားကြတော့ရန်ကြီးအောင်ကသူ့ရဲ့ဇယိုက်တွေကိုဒီကလေးလေးကိုရိုက်တွင်းနေတာပေါ့ဒါကြောင့်ဒီကလေးရဲ့ဘဝဟာဒီလိုဖြစ်နေတာပါအမေဒီအဖေရောဖြေယူဘာပြောသေးလဲသမီးဖေရမောင်ဖြေယူကျေးဇူးတင်နေတာပေါ့သမီးရဲ့အခုအဖေကိုလည်းမတွေ့ပါလားဟောသမီးဖေရလေးအရက်လူကြီးနဲ့စကောင်းကိုသွားတယ်သမီးရဲ့ဟမ်အော်
မစိုးရင်မနဲ့သမီးရဲ့ပို့ဆောင်မိမှာမဟုတ်တာဝါယာကနေဖြစ်တာဆိုတော့ရှင်းလို့ရပါတယ်တိတ်လည်းငမများဆဆမမဖြစ်တာသမီးမစိုးရင်နဲ့နော်သမီးအော်ညီမလေးရတယ်ဟာကိုကဘုံနဲ့အိတ်ဆရာရှိအိတ်ပါလားဘာလို့နှိုးနေဒီဘက်ကောင်လည်းလက်ကြည့်လိုက်အောင်ဘာလဲအော်နေရလဲလက်တာရဲ့ဒီပြည့်လုံးဆက်မှာအမငါလက်မှာလေညဘာကြီးစားလက်မှာဟဲ့ညတကယ်ရောက်နေရလားအော်နေရလဲအိမ်မက်မြတ်မက်နေရလားမသိဘူးငါတကယ်ရောက်လို့ပဲခုနေ့အခမ်းအနားတောင်ရောက်နေပြီလေဘာလဲနေအကြောက်မပြေသေးဘူးလားနေရလဲဘာလို့တရေတူဝင်လာလဲညီမလေးကလည်းဘာလို့တရေတူခေါ်လာလဲမမတကယ်ချင်းကြောင့်လည်းသိရမလားသူဖြစ်ချင်တာဆိုပဲညီမလေးလက်ကြောက်လို့ခေါ်လာတာပေါ့ဟဲ့ညီမောင်မြေဘာစိကူးနဲ့ဒီချင်းဒီခန်းနဲ့ဒီဝင်လာတာလေအိုးငါညို့တည်လာမရလေဒီလိုမလို့ရှိရင်လည်းနင်းမိပါတယ်ရခွင့်ပြုမှာမဟုတ်တာအားကြောင့်ငါနီးကဟန်နဲ့ရအောင်ဝင်လာတာနော်နင်းရလေဟဲ့မိပါတယ်တော့ဒီခန်းတော့ဝင်တာခွင့်ပြုမှာဟဲ့မနေ့ကျရင်အဲကန်းထဲမှာတည်မရတော့ခွင့်ပြုပါလေအိုးငါတည်ပြီးသားနော်နင်းမိပါတယ်အားလည်းခွင့်ပြုမှာမဟုတ်ဘူးငါလည်းမရဘူးအခုဆိုအခုပဲအေးပါကဲပါကဲအခုငါဘာမှဖြစ်တတ်တာနေပြီနော်နေပြန်လိုက်တော့နော်ဟာစခါလေးပဲဘုံနဲ့တာဖြူနေရအသက်တကယ်ကြီးဆုံးရှိကိုနေလွတ်တယ်ဟလာငါပါတော့လေနေကိုကယ်တဲ့ချိန်တော့ကံကောင်းလို့ဘဲခဲ့မှဖြစ်တာအေးပါဟဲ့နေငါ့ကိုကယ်ထုတ်ခဲ့တဲ့အတွက်လေငါနေကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့လေနေဘာမှမဖြစ်ဘူးဆိုတာသိရလို့ငါနေကိုလာမတွေ့ပြသေးရပါဟာနေရလဲငါဘာဖြစ်ဆရာကြောင့်ရှင်ဘာမှကိုမဖြစ်တာအေးငါကယ်လိုက်လို့ဘယ်ဘာမှမဖြစ်ဘူးဆိုသိရတဲ့အတွက်ငါဝမ်းသာတယ်။ဟုတ်။ဟိုနေ့ကငါနေ့ကို online မိလား။အခုချိန်ပြီနော်။အေးပါ။နေ့ကနေဘလောက်ပဲဆိုဆိုငါ့အပေါ်မှာနေရကောင်းမယ်ဆိုငါသိပြီးသား။ပြီးတော့လေငါရဲ့အသက်တကင်ကျေးဇူးရှင်ရောငါသက်သက်ဘယ်တော့မှမမေ့တော့။ဟာဒီရလေဟာမလို့ပါဘူး။ငင်းတကယ်ချင်းတွေဟာ။見てけどだれの。たたばれねやね。あいい、ほら。こうね、あたりばやれ。こうばもまぶろう。こう見一心はったたんにばれ。見しろうか。かおま。でやたたにばれねやね。へ、ね、便来とんの。ああ、ねやれ。あ、便まめそま、ぶろ便な。ろうかばべ。ほれ。わあ、こうねめなれ。わあ、おじやせ。ねやね。てみえ。し。ရှင်ရှင်အမေသမီးအမေခဏဝင်လာလို့ရမလားမရပါဘူးအမေဟဲ့ဘူးဘူးဟိုရပါလားအမေဘူးဘယ်ဘူးဘူးတူလာတူလာဒီဘက်ကိုလာပေါ့ဘာလဲဘူးဘူးလာလို့အေးအေးအော်မင်းကဘလို့ဖြစ်လို့ဝင်အိတ်နေအမေကိုတကားဟုတ်ရမှာလားအမေဝင်လေဟဲ့သမီးငယ်တကားအစုံကြီးပွင့်လေဘာရှိလို့လဲအတော့ဘာမှမရှိပါဘူးအမေဟမ်ဟုတ်အနားမှာဘာမှမရှိဘူးခင်ဗျာဘာလို့ဖွက်လိုက်ပြီးနေတဲ့ကိစ္စကိုအေးသမီးကြီးဘလို့လေးလဲတက်ပါရဲ့လားတက်တာပါရဲ့မင်းအေးအေးအေးအနေမှာသမီးမယူစိတ်တိုက်လားဟာတိုက်လိုက်မယ်တိုက်ပြီးအေးအေးအေးအတပြီးပါရဲ့မင်းအဲ့တော့လေအေးအော်ဘာဘောလဲသမီးစေးရဲ့ထဲမှာလေအိတ်စေးပါရှင်နေမြဲသမီးအိတ်အိတ်ချင်နေပြီအေးဘောစေးတော့ပြီးအေးစေးတွေကပြင်းတော့အိတ်ချင်မှာပေါ့အေးသမီးရဲ့ရင်ဘီလို့တွေ့တွေ့ဟုတ်ငယ်မစင်အော်တာမလို့ပဲနဲ့အိတ်ပြောင်းမနေနဲ့ဦးသမီးမကြီးကတိတ်နေကောင်းတာမဟုတ်ဘူးเนาะသတိဝိရိယနဲ့လည်းအိတ်အုံးမာမေတ္တာလေးတာအော်ဘလို့များဖြစ်လို့တိုးနေတာလေဟိုမာရအိတ်ချင်နေပြီနော်အေးပါအေးပါအေးပါသမီးအိတ်အိတ်အိတ်နေပါဦးခရီးချင်းနာချွတ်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 တန်ကြားလိုက်ပါဟုတ်သမီးဘာမှမချက်တာပါဦးလေဘာမှချက်တာဩညီကိုချွတ်တာသလားမေးတာမဟုတ်ပါဘူးဒီနာချွတ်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 တန်ကြားလိုက်ချွတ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 ်အော်ခန်းနဲ့ကြွတ်ဝင်ရတယ်လို့အေးကောင်းနေမေးတာပါပဲခန်းနဲ့ကြွတ်ချွတ်ချွတ်ချွတ်ကြိုက်မယ်แกอธิยะจะจิถั่วတော့เฮ้กูถ่ายจิบ้าจั่วจิอูยังวะละมาบ้าเนี่ยตั่วกันเนี่ยตั่วกันแล้วพี่ตุ๊ดๆๆเปลี่ยนไล่ก่อนเนาะอ๋อหม่งเนี่ยเนี่ยแหละยังนี่จ่องเลยเปลี่ยนมีอ่ะกูถั่วรู้ยามล่ะไอ้တော့จะเนี่ยมีอ่ะไอ้เหี้ยมาจั่วไปรู้สิน่ะมีตัวมาบ่มาอ่าหลู่เลยเนาะสึกปู่เลยนะงามาจิจิไปถั่วไปแกๆๆไอ้โตไอ้โตไอ้ไอ้บ้างาชินตรงนู้นละบ่าသွားတော့မယ်နော်စိတ်ပူမနေအေးစိတ်အိတ်တို့ဟာနေတော့ငင်မလိုက်ပူလိုက်ဘာတို့ပြတ်တာမချင်ဘူးမင်းကတော့နှာခေါင်းပြတ်ထူးလဲအောင်မဟုတ်လေကြည့်ဦးမင်းမကြည့်ဦးလေကြည့်ဦးလေရှင်ဟာမရှိဘူးတော့ဘာလဲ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 
မအနေချာရတကယ်ချစ်လာကြချစ်ကရုပ်ထွက်ဖို့ခက်ပြီဘယ်သူတွေ looking လိုက်မလဲဖျက်ဖျက်ဖျက်တယ်ဖျက်ဖျက်တယ်ငါတို့ကဟမ်ဟေးဘာချုပ်ကြည့်နေတာတော့မိုးချုပ်နေပြီညတကောင်ရောက်နေပြီဘာဖြစ်တင်ရတော့ဦးလေးဟိုကျွန်တော်အိမ်မက်မနေတာဦးလေးကဟိုအိမ်မက်ထဲမှာလေကျွန်တော်ဓာတ်ပေါ်ပျောက်ကြတာဦးလေးဟာအဲ့ဒါဆိုမင်းသမင်းလုံးတစ်သေးချောက်တာမင်းကြည့်တော့မှသမင်းလုံးကနေနေမယ်ကဲတော့ရအောင်ကျွန်တော်သိစမပြားဟာဘို့ဘို့ဦးလေးကဟာဘာချုပ်ပြောနေတာလေဟိုကျွန်တော်ကလေအိတ်ခင်တော့ချက်တော့ကိုတရားဆေးပြီးတော့မှအိတ်တာဟိုအိမ်မက်ထဲမှာကျွန်တော်ပျောက်ကြတဲ့ဓာတ်ဆိုတာမိုးရတာလွှဲပေးတဲ့ဒန်းဦးလေးကအဲ့ဒန်းပေါ်နေပြုတ်ကြတာဟာကျိုးနှစ်ယောက်လေးပန်းချံကြီးတွေကိုရှောင်သွားတာဦးလေးဟာပန်းချံကြီးကလှချက်ပြောလှတလားကိုမပေးနဲ့ဟာကျွန်တော်တို့နှစ်ယောက်ထဲတော့ကျွန်တော်ကမိုးနှတော့အရင်ဒန်းလွှဲပေးတာပြီးလည်းပြောမိုးနှတာကျွန်တော်ပြန်လွှဲပေးတဲ့ချိန်မှာကျွန်တော်ကညင်ပနေလို့ပြုတ်ကြတာဦးလေးပြောကောင်းတော့လေးမင်းကထူးဆန်းတယ်ကွာမင်းလိုအိမ်မမျိုးမက်တယ်လို့ကတော့ခါမကြဘူးဒီစမ်းပါမင်းအဲ့ဒီကောင်မလေးကိုအိမ်မက်သေးတီထဲ့မဲ့တယ်ဆိုတော့ဒီကနမင်းတို့ကြိုက်နေပြီနဲ့တူတယ်။ဗျာဟုတ်တယ်လေမင်းတို့တကယ်ချင်းအစင်ဟုတ်ရဲ့လားအဲ့ဒါကစင်းတပြီကြိုက်နေပလားလို့မေးတာ။ဦးလေးကျွန်တော်တို့ကလေအိမ်မက်ထဲမှာတော့ကြိုက်ထားပြီးသားထင်တယ်ဗျာဒီလားဘာဖြစ်လို့ဆိုလို့ကျွန်တော်သူ့ကိုတအားကိုချုံကြီးပတ်တာတာဦးလေးကလှုပ်ကိုမလှုပ်ဘူး။အဲကျွန်တော်အပြင်မှာလည်းသူ့ကိုကြိုက်နေပြီထင်တယ်ဦးလေးဟုတ်တယ်ဗျာကျွန်တော်တို့ကြိုက်နေပြီကြိုက်နေပြီတကယ်ကြိုက်နေပြီ။အေးကြိုက်ရင်သွားပြောကြီးဦးလေဦးလေတော့တကယ်ပြောရလားဟာတကယ်ပြောတာဘောကွာမင်းသူ့ကိုကြက်မလို့သူ့ကိုတော့ပြောလေဘာလို့မှလာပြောနေတာတော့ငါ့လိုနဲ့ငါအေးတက်တာပဲဖတ်တယ်နော်ဘာပြောကျွန်တော်ဘာပြောမှာဟာမင်းကတော့ကွာတော်တော်ဒုံးဝဲတဲ့ကောင်မင်းလူပြူဟိုအပြူလူပြူအပြူပဲကွာနင်းကငါကြိုက်တယ်နင်းကောင်ပြန်ကြိုက်မလားပြောလိုက်တဲ့ပြောရအောင်ပြောရအောင်လို့မင်းကြိုက်တယ်မလားဟေ့ဒီပြေတယ်ဒီမင်းဒီတော့ကြိုက်တယ်ဟုတ်တယ်ကျွန်တော်အရင်ကြိုက်တယ်
าลงเนี่ยแหละบ่ตู้ก็พยายามชามโลละนี่เหรอเฮ้บ่มาเนี่ยแห่ผิดมะโลโอ้นี่แหละงาตะแกยเนาะงาแห่ผิดบ่มะล่ะงาตู้หูงางาไอ้แม่เจ้าก็ပြောပြမလို့อ่ะส่องเนี่ยหลบพี่ล่ะยาพี่ล่ะเอ้บ่หลบพี่ลูกเปียล่ะบ่อ๋อดอซี่ล่ะบ่ฮะหูนี่อภิอมีปามะล่ะลูกหูปาล่ะลูกหิงเลยงาไอ้แม่เจ้าပြောပြောပြာခန့်နေဟောကိုပြေးအိမ်မကဘာမို့လို့တော့ပြောပြမယ်အဲ့အိမ်မအကြောင်းနော်နေနှားထောင်လို့ရတယ်နေနှားထောင်ပြီးပြီဆိုလို့ရှင်တော့ခလန်လေးမှာနော်သွားဆောင်တယ်အဲ့ဒါပြောမလို့ဒီနေပိုင်ဖြစ်နေပြောပြမယ်နော်အဲ့ဟိုဘာဖြစ်နေလဲဆိုတာဟာပြောမယ်နေလည်းခလန်လေးတော့တိခံပြီးတော့စောင့်ဖို့ဟာဟိုအိမ်မထဲမှာလေနေလဲပါဟုတ်ဟိုနေမကြီးလည်းဘာမှလုံးမသိဘူးငါသွားတော့မှာဟောနေရလဲနင်းသွားမှာမဟုတ်လေသွားမှာ तू သွားမှာဟဲ့နင်းနားတော့ပြီးနေပြီလေသွားတော့လေဘာလုပ်နေဘာဖြစ်လို့လဲဟိုကိုပြင်းရမကြီးဘာပြမှမလို့လဲဟိုနင်းတော်တော်ရှာရှိပါလားဟမ်အဲ့နင်းလို့လားငါကဘာပြပေါ့တော်နင်းသွားမှာနင်းလို့မိုင်တိတ်ကြိုက်ပြောမနေနဲ့နော်ဟောရှာမရှိပါဆိုတော်ဟုတ်တယ်ဟိုနေအိမ်မှာကြောင်ငါလည်းနားထောင်ပြီးသွားပြီလေงานะตั้วออกมาฮัลโหลไม่ตั้วบ่เนาะฮะโหไอ้แม่ก็ไปตั้วไปแม่เลยโหงาပြောจินะอาจารย์อ่ะเนี่ยไม่ปี้ได้หูฮะโหไอ้แม่แท้มาเลยเนี่ยนักงานเนี่ยไอ้หนูชอบเลยพี่แล้วเนี่ยงาโหดันนี่ล้วยไปเนี่ยมะล่ะโหล้วยไปเนี่ยงาเลยพุ่งสุดไปปุ๊บจ๋าเลยไอ้เฉยมางาไอ้แม่ก็นี่โนว่าดูแลโนงาอูเลยงาก็ပြောเลยหายาวเนี่ยอะไรเนี่ยโหตะมินลุงตะสี6ตาเนี่ยมีตะมินลุงเนี่ยตะเนินทามีโหลผิดเลยแม่เนี่ยอะไรบาผิดล่ะงาเนี่ยใจแท้ဘာသာလို့လဲမဟုတ်ဘူးဟောဒီလိုဒီလိုလို့ဟိုငါလေအိမ်မက်အเจ้าကိုအသာဆုံးငါဥလီကိုငါတက်ပြီးတော့ပြောပြတယ်ဟာအပြောပြောလေဥလီကလေဟာရေးအောင်နဲ့မိအိမ်မက်ကထူးကြတယ်တဲ့အိမ်မက်ထဲမှာလည်းမင်းနဲ့သူနဲ့နှစ်ယောက်တည်းဆိုတော့တဲ့ဟေးအောင်နဲ့မင်းအိုက်ကောင်မတွေကိုကြိုက်နေတာလို့ပြောငါအဲကြိုက်တယ်လို့ပြလိုက်တာနင်ဟလာအော်နင်ဟောနင်ဟောလို့ပြောနင်အဲ့လိုမလုပ်နိုင်တော့မှညီမလေးရှိရဟောရှိလို့ဘာဖြစ်လဲငါနဲ့ဘာမှလုပ်တာမှမဟုတ်တာဟိုကိုယ်တငယ်ချင်းကိုလက်မောင်းကြိုင်တာပဲဟာယူဟိုငါပြပြမယ်ပြီးတော့ဟိုငါစဉ်းစားမိရတယ်လားအာတို့ဟိုကြောင်းတက်တဲ့အချိန်တော့လေဟိုနှစ်ယောက်ငါရန်နေခဏဖြစ်တဲ့နှင်းကိုစတဲ့ကောင်နေငါအမြဲလိုက်ထုတ်ရမလားအေးအဲ့ဒါလေငါအဲ့အရွယ်ချင်းငါနှင်းကြိုက်နေဖြစ်လိမ့်မယ်ဟာနင်းလားဟာခလေးတွေပဲရှိသေးဟာဟောအခုလူကြီးဖြစ်ပြီလေဟာအဲ့ကြောင့်နှင်းငါကြိုက်တယ်လို့ပြောတာဗောနင်းကလည်းနင်းရောအော်နင်းလည်းဒါမျိုးချက်ချင်းပြန်ပြောလို့ရမှာမဟုတ်တာဟင်အဲ့ဆိုနင်းဘယ်လိုလုပ်မလဲစဉ်းစားအောင်မပေါ့อ๋อเนี่ยไอ้ซินซ้ามั้ยဆိုလဲတဲ့အကြာကြီးလဲစဉ်းစားမနေပါနဲ့ဟာငါ့ကြောင့်လဲနင်အကုန်လုံးတည်နေရဟာယူဟိုနင်တကယ်လို့ငါ့ကိုပြန်ကြိုက်မယ်ဆိုလို့ရှင်နင်နေနေတဲ့ပုံစံတိုင်းငါနေမယ်လို့လဲပြီးရောအဲ့ဆိုလို့ရှင်ငါလဲစဉ်းစားမယ်နင်လည်းအခုချိန်ကနေစပြီးတော့နင်ကိုနင်ပြုတ်ပြင်ရမယ်နော်ပြီးအဆုံငါသွားတော့မယ်နောက်ကြလို့ရှင်အိမ်မှာငါရက်ခံရလိမ့်မယ်နော်သွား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 ဟာသွားသွားဟဲ့เอ้ยใจใจละซึนซ่าแม่เนาะก็จะงาอัตตจี้บ่เอาแม่ไผไผอยู่ยีซ่าสึกะเจาะตามาอูฉี่ได้ละกะสิ้นปีเลยเนาะอืมสิ้นปีอุบัยเหยก้าวหน่าโหเปียเอ้ยเมนูตะทีตะโบก้องในเฉยงาซิไม่ปี่ดาวูละเปียวไปจะบองกว่าบาเปียวไปมาเลยเปียโอ้อตูนี่บานี่ช่ออยู่ผู้บ่ไอ้ด้วยบ้าหมองปูเนี่ยจุ๊ดตะเทลีตะบอก้องนี่เฉยยောက်ดอมาห่อเด้เปียจุ๊ดดอตะเทยะลีไม่จากินตะเทอู้ชิมาตะมีหม่นตาผู่เนี่ยไม่จากินเล็ดตัดดอมาเปียไอ้นี่เฉยญาติขะมะคิดตาจุ๊ดกุญีไปเหมะเปียอ๋อจีซูจีบาเลยกว่าเก้ๆตะขั่วจีตอกดาวูลีเปียยาฮะเปียยาเมคุณน่ะเปียวสกอเปียวเปียวแหบาပြောလို့လဲမင်းခုနနောက်ဆုံးပြောတဲ့စကားကိုပြောနေတာအဲ့ဒါကိုပြန်ပြောစမ်းမတောက်တော့ဘူးလို့မင်းကမလိနဲ့ဟမ်မင်းခုနတော့ပြောတဲ့စကားကိုငါကြားတယ်မင်းတို့တစ်ထည်နဲ့ဘုန်းတော်တို့ကိစ္စလေးတာပြောစမ်းဟောအဲ့ဒါလားဟုတ်တောက်လို့ကောင်ညာပြောနေတာတကယ်မဟုတ်ဘူးတကယ်ဟုတ်ဟဲ့ဟောနေမင်းတို့ကောင်ကြီးရဲ့အရက်တောက်ကောင်ငါတင်ငယ်ချင်းဘုန်းတော်တို့ရဲ့နာမည်ကိုအလွဲသုံးစားလုပ်နေတယ်အဲ့ဒါပေါ်ဆိုးတယ်ကွာမင်းတို့တော့လားတောက်ပြီမင်းလည်းကြားရပါမယ်ကြားအခုပြန်ပြောစမ်းကျွန်တော်တတိနဲ့မှုန်နေတာဖြစ်လို့လက်ထဲထုံးမယ်။အော်မင်းကငါအဲ့ဒါပြောခိုင်းနေမှာမဟုတ်ဘူး။ငါပြောမဲ့စကားကိုလိုက်ပြောခိုင်းနေတာ။နှစ်ကောင်လုံးလိုက်ပြော။ဟုတ်ကဲ့ပါဗျာ။ကျွန်တော်တို့တတိကျွန်တော်တို့တတိ။အိုမင်းရွတ်တော့။အိုမင်းရွတ်တော့။ရှည်ရွှဲစုတ်ပြတ်တက်နေတဲ့။ရှည်ရွှဲစုတ်ပြတ်တက်နေတဲ့။တကြအိုကြီးနဲ့။တကြအိုကြီးနဲ့မှုန်နေတာဖြူလေးနဲ့
မုံသားဖြူလေးနဲ့လုံးဝမထိုက်တန်ပါဘူးခင်ဗျာလုံးဝမထိုက်တန်ပါဘူးခင်ဗျာဒီဘဝမပြောနဲ့ဒီဘဝမပြောနဲ့နံဘဝအဆက်ဆက်နံဘဝအဆက်ဆက်လုံးဝမဖြစ်နိုင်ပါဘူးခင်ဗျာလုံးဝမဖြစ်နိုင်ပါဘူးခင်ဗျာအဲ့လိုမဖြစ်နိုင်တဲ့စကားကိုไอ้หนูขึ้นไหนเนี่ยสกาโหนอกตะขาถัดเปียวมิยินนอกตะขาถัดเปียวมิยินจนเราก็ป้ายไปครับเนี่ยจนเราป้ายไปครับเนี่ยไอ้ใหญ่เนี่ยกว่าใหญ่เนี่ยกว่าเกี่ยวนี่มินุไม่มีเหรอครับไม่มีนอกตะขาไอ้สกาโหมินุถัดเปียวโลชิยมินุเลยไม่กล้ามินุตะเทียวมาขอพี่ป้ายให้มาน้าเลยล่ะมินุตะเทียอ่ะดิงารอตูยีเนี่ยกูเอาแท้ปู่เนี่ยไอ้กองงาตัดชินเนี่ยชินน่ะเนาะตั้วตั้วเนี่ยนะมินุตั้วကိုကြီးဟာခမရလက်ချက်တတိသာနော်အတိုးတတိုင်ရင်ပြီးရောဆိုပြောဟောကောင်းနေမဟုတ်တန်းနေရပြောတဲ့စကားကိုရှောက်ပြောရင်ခမရဆိုင်မှာကြုတ်ပြောပြမယ်ဘဲပါခဲ့ပါငါတို့ရဲ့မင်းကလည်းဘာလို့ပိုက်ကြီးပိုက်လက်ပြီးရမ်းနေရတာတော့ဟာမင်းဟောကောင်းတော့အာဘာပိုက်ပြီးပြင်းနေဖို့ကွာအဲ့ဒါမှမကျေနပ်သေးဘူးဆိုရင်စေတန်းတွေကိုခေါ်ပြီးပိုက်ဆက်ရလို့ရတယ်နော်ကျေနပ်လိုက်တော့ဟဲ့အဲ့လေမင်းကသွေးတွေအရန်ဆူးနေတာဆိုတော့အဲ့လေတည်နေပါเยอะลงตาเลยนะครับฮะอุ๊ยหึโหฉันว่าตีสู่เลยซะแล้วห่มเลยだแม้ฉันอาจจะตอกลงไม่ผิดห่มไม่รู้โหโหมุนตาพี่ก็ฉันก็บอกท่าเลยฉันว่าเนี่ยอัสสะเนี่ยผุเปลี่ยนจ้องเลยมาผิดมาอะแล้วฉันว่าอะยักก็นี่ซะพี่แล้วผัดผิดมาผิดมาอูเลยอ่ะอ๋อเม้งอ่ะแหละกว่าไม่ผัดตะหน่าก็ผิดเด้มิ้งเงยจี้ลงมาไปงัดดูเยงัดดูมิ้งมาแม่เนาะมิ้งมามิ้งอ่ะน่ะคราวเด้ตันผิดนี่ล่ะโอ้นกอฉันน่ะเนาะโหกอมาเล่นมิ่แม่ได้ยุยจริงๆไอ้ไอ้กองนี่ยุยมาบ่หมอบ่ล่ะกินงัดดูยังโหอะไรสุดจะบ่รู้ลงอ่ะมั้ยมีเลยอัตตะกินเจตุษิมั้ยโหเหรอมั้ยล่ะโหดีกองนี่ได้อู้อ่องตองได้บ่เอ๊ะโหอะไรสุดอูเล่ไล่ตองไปมาล่ะแกตองสุดตองไปเว้ยกัวแล้วแต่อะยะตองลาฉะอ้าวโหดิโหอะจะต้องไม่ตองจริงอูเล่อ่ะหาลบบ่อูเล่อูเล่แท้ตองไปบ่อูเล่อ่ะจะต้องตองไปบ่อูเล่อ่ะจะต้องตู้อยู่มั้ยจะต้องตองไปอยู่อยู่มั้ยอูเล่ลบบ่อูเล่อ่ะเอ้ยไปกัวไปตองไปมาเว้ยกัวเดี๋ยวดีกองเปียดแท้น่ะจริงๆอยู่เดี๋ยวช่วยมาโอ้มองยันจี้หลองโนบาล่ะกวยบากิสาเนี่ยแหละกวยตุ๊ตุ๊ไอ้แน่ไม่ขอร้องล่ะอ่ะโอ้วินมากวยวินมาลาจ้ะลาจ้ะเอ่อท้ายจ้ะมาท้ายจ้ะมาเฮ้ยๆๆพี่ๆพี่ๆတော်တယ်ကြီးခမရကြော်လိုက်တာဥွှေမောင်ရောအော်ရှိပါလေရှိတယ်ဟိုမထက်စားစားနေတယ်ကွခေါ်ပါဦးမြာအဖေရေဟိုမမောင်ရန်ကြီးအောင်တော့ရောက်နေတယ်ဟောဥွှေမောင်ထိုင်ပါဦးမြာမောင်နသာပြူလည်းမတွေ့ပါလားမောင်ရန်ကြီးအောင်အိမ်မှာရှိတဲ့လူကိုမေးတာဘာသဘောအရေးကြီးတဲ့ကိစ္စပြောရစီလို့ပါဟင်ဒီကတော့ဘယ်ရောမလုပ်ဘူးခမရသမီးလာတော့တာဟဲ့ဟုတ်တယ်ကျုပ်တူမောင်ကြီးကြီးကခမရသမီးမောင်နသာပြူမြစ်တာရှိတယ်တဲ့အဲ့ဦးလေးကိုလည်းလက်တော်မေးပါစို့လို့ဗျာကျုံပါလေအုတ်ထင်းသူတို့ရဲ့ထုံစံစင်လာတိုင်းငပြိုးဘက်ကြီးကိုယ်တိုင်ရွက်ပြီးတော့မိသားဖာသားပဲပြီလာတောင်းပေးတာဗျာမနဲ့စောစောစီစီငါတို့ကိုစိတ်နှောက်ယှက်ပြင်းအောင်မလုပ်ကြပါနဲ့ကွာဟောဒါမင်္ဂလာစကားပဲဗျာဘယ်နဲ့စိတ်နှောက်ယှက်ပြင်းအောင်မှာတော့ပြီးတော့ကျုပ်တို့ကလည်းခမရသမီးကိုယူပြကြပေါင်းပါပါဗျာမင်းကလည်းပြောနေကွာငါကြီးပဲပြောနေရတယ်ဟောဟောဟောပါလေကွေဟိုကျွန်တော်နဲ့မုံတတာဘူးနဲ့ဆိုတာဟိုငယ်ငယ်ချင်းတွေပါအော်ပြောမှဆိုလို့ရှင်အဲ့လိုငငယ်လေးကတန်ရောစီနေကြောင်းလဲပါပါတယ်အဲ့ဒါကြောင့်မို့ကျွန်တော်ဦးလေးကိုမိသားဖာသားပြီးပြီးဟိုလာပြီးတော့တောက်ခိုင်းတာပါဟိုကျွန်တော်ဘက်ကတော့စိတ်ချပါကျွန်တော်ကမုန်နတာဖြူကိုရိုးမြစ်ကြတသက်လုံးတသက်ချစ်ချစ်ပေါင်းပါပါအမလေးဘုရားဟင်းတို့မူးများနေကြတယ်လားကွာအော်မတော့သေးပါဘူးဒီကပြန်မတော့ပါဟုတ်တော့ကျွန်တော်တော့ဖြတ်လိုက်ပါပြီဟိုဖြတ်လိုက်တယ်ဆိုတော့လဲမုန်နတာဖြူရဲ့စကားတခွန်းနဲ့ကြောင်းဖြတ်လိုက်တာပါအခုလို့ကျွန်တော်တို့လာတောင်းတဲ့အချိန်မှာကျွန်တော်တို့တောက်ထားစားထားတာလုံးဝမရှိပါဘူးကျွန်တော်စိတ်အရင်ကနေလာတောင်းတာပါတော်တော့
ဟင်းတို့ကထုံတန်းစင်လာရလာတောင်းနေလို့ပြောရနော်အဲ့ဒီထုံတန်းစင်လာတဲ့မှာတမျိုးလိုနေသေးတယ်နော်မင်းကလေးရှင်ရဲ့ဘက်ကိုမင်းတို့ဗာမြန်းတင်တောင်းနိုင်တယ်ပြောတော့ဟာတင်တာကတင်ပြီးပြီအခုမှတောင်းတာခင်ဗျားသမီးကြီးတက်ကိုကျုပ်တူခေတာလေအသက်တန်မိုးကြီးတာဗာမြန်းရှိအောင်မှလည်းဥွှေမောင်းရဲ့ခင်ဗျားသမီးကြီးမှာကျုပ်တူပေးတာလေအသက်ပဲရှိတယ်နော်အဒီတဲ့တင်တောင်းနေပြာအကိုင်းဘာမှမကြင်ဘူးကွာဟင်ငါသမီးရဲ့အသက်ကိုမင်းကယ်ထားတဲ့အတွက်ဒီအင်ကိုဝင်ဝင်ပေးတာအဲ့ဒါလည်းနောက်ဆုံးပဲနောက်တစ်ခါဒီလိုပုံကန်နဲ့လာလို့ကတော့မင်းတို့တူကြီးနဲ့တော့လို့ပိုင်နဲ့ကျွလို့မှုနဲ့အကြောက်နဲ့တဲ့လိုက်ဟာဥွှေမောင်ခင်ဗျားတော့ကျေးဇူးပတိတဲ့လူပါလားဟင်ဒီပါခင်ဗျားဘယ်တော့ပဲပတ်သက်ချမ်းသာချမ်းသာကျေးဇူးမတိတဲ့လူဟာလကားသူအသုံးမချတဲ့လူသုံးစားလို့ပြတဲ့လူအချိန်ယူစည်းတဲ့လူအဲ့ဒါကိုဖက်ပါလားအချုပ်ပြတဲ့မှာဆိုဦးကျင်းကျင်းပြသွားနေဟာစိုက်တဲ့ချုပ်တဲ့ထဲလိုက်စားပါဗျာသူ့လူမရဘူးတဲ့ချုပ်စားမရှိဘူးဟဲ့ပြောင်းရဲတော်လေးတောင်းပါပါလေကွယ်တော်လေးတောင်းပါပါလေဘာမှတောင်းမှမနေတဲ့ကျုပ်တို့ခုလာတော့လည်းကိစ္စကိုသဘောတူလားမတူလားတခါနဲ့ပြောမတူဘူးမတူဘူးနော်မင်းတူနဲ့ငါသမီးကိုသိရတော့မပေးသားဘူးကွာအာဥရှိမောင်းလေအဲ့ဒါဥရှိမောင်းပြောတဲ့ဇကားလေကျုပ်ကတော့ဖုန်းနဲ့သာပြောတဲ့ဇကားကိုပဲအတီးယူမှာဟဲ့တော့အဲ့ငါသမီးငါပြောတဲ့ဇကားတခုံးဒါပဲဟဲ့ဘာလို့လဲတနေ့ချမ်းသာနေလို့ဟဲ့ဥရှိမောင်းခေါ်လိုက်ခေါ်လိုက်ခင်ဗျာသမီးဘာလို့ခေါ်လိုက်ခေါ်လိုက်စမ်းပါဒီပါခင်ဗျာသမီးကြီးရဲ့ကျုပ်နဲ့မျက်တစ်စိတ်တိုင်းမဇကားပြောပါစေခင်ဗျာသမီးကြီးကငင်းရင်တော့လို့ပြမယ်မခေါ်လို့တော့မပြန်ဘူးကြာငါတို့ထိုက်ဟဲ့ပြန်ဘူးတော့တော့ပါလေကိုရှင်မောင်ရဲ့ချုပ်တော့မှာပါဟာဘာလို့မတော့မှနေရလဲနော်ငါ့ိမ်မှာလာပြီးပြဿနာလာချင်နေမှာငါတိကငိမ့်ကနေရမှာလားတနေ့ရင်းပိုင်မှာပေါ့ကွာဆက်ရှော့ပါဘယ်လိုလဲတော့ကျွန်တော်ပြန်အောင်ဗျာမင်းကဘယ်လိုဖြစ်တာလဲလာကျွန်တော်လည်းမင်းပြန်တော့လည်းမင်းငါ့ကောမျိုးမျိုးမလုံးနဲ့နော်ဟုတ်ဘူးကလေးကဟိုချုပ်တော့ချင်းကပြဿနာကြိုက်တော့ဖြစ်လို့ရတယ်ဟိုဒါပေမဲ့ကျွန်တော်ကြောင့်တော့မွန်နာပြို့မတိခိုက်စေချင်ဘူးကျွတ်တို့လည်းဒီတဲ့ပုံကြီးပြင်တာရှာနေလို့ရှင်ဥရှင်မောင်ပို့ကိုရိုက်ပါဘာပြန်မလို့ရတော့ပြန်ထားလိုက်ထားမလို့တော့တော့ဆက်တော့တော့ပါပါအဲပြီးရဒီမောင်ရှင်မခင်ဗျားသမီးကိုကျုပ်တို့နဲ့မပေးစားအောင်တော့ရတယ်ခင်ဗျားသမီးကိုဘယ်သူနဲ့မှပေးစားလို့မရစေရဘူးပေးစားရပေးစားကြည့်ကျုပ်ကိုလည်းတက်လာကျွန်တော်ဝေဖို့ရှောင်းတယ်ပါလာလာမလို့မပေးမောင်ရဲ့စိတ်တိုင်းပါဒီလိုအရင်ဆိုင်နေဖက်ပြင်းပြင်းပါလေတော့အဲ့ဒါပါပြောလို့တဲ့နင်တို့တာမီးတွေအတုံးမကြလို့ပြစ်တာနော်မင်းမောင်တွေကနင်ကောင်းနေတော့ပြီးရိုင်းနိုင်တော့ကြားတယ်နော်ငါတော့လူသားမှုဖြစ်အောင်မလုပ်နဲ့ထိုင်ကြပါဦးကွာလေဟိုတနော့ကိုအရေးကြီးခေါ်တယ်ဆိုတော့အလုပ်ကိစ္စများတိုင်ပင်စရာရှိလို့လားခင်ဗျာစဉ်းစားလဲပြောသမောင်စိန်တန်းသေးဦးရဲ့မင်းကငွေတို့ချီးစားဖို့တော့ပဲတိတယ်ကောင်းပါကွာငွေတို့ချီးစားတယ်ပြောကွာအေးလေမင်းကငွေတို့ချီးစားဖို့တော့ပဲတိတယ်လို့ပြောတာလေမဟုတ်ဘူးလားတဆက်ထဲပြောပါလားဦးလေးတို့အလုပ်ကြီးကန်ကြီးလုပ်နေတာအလုပ်ကိစ္စတိုင်ပင်ဖို့ဆိုငါပဲခေါ်မှာပေါ့ကွာတော်ကြပါဦးတော်ကြပါမင်းတို့ကလူရင်းနေမို့လို့အရေးကြီးတဲ့ကိစ္စကိုတိုင်ပင်ရင်တို့ခေါ်လိုက်တာအလုပ်ကိစ္စတော့မဟုတ်ဘူးကွာဟုတ်ပြောပါခင်ဗျဒီလိုကွာမအားရင်းမှာပြဿနာတခုဖြစ်နေတယ်ဘာပြဿနာလဲအဲ့ဒါဘာလဲဆိုတော့ယန်ကြီးအောင်ရဲ့တူငါသမီးရဲ့အသက်ကိုကယ်လိုက်တဲ့တူပဲအဲ့ဒီပြဿနာဖြစ်လာတယ်အခုဆိုရင်ဘယ်လောက်ထိဆိုးလာပြီငါအိမ်ကိုကြော်ပွင့်နဲ့လာပြီလို့ငါသမီးကိုတင်တောင်းတဲ့အစင်ရောက်နေပြီ။ဟာရိုင်းလိုက်တာကွာ။အဲ့ဒါသက်သက်ဆော်ကြတာဥပ္ပိလို့ရဲဟိုတိုင်းမှာလား။ဟောပေါင်းတိုးလိုက်ပါရဲ့။ပါလေးလျှောက်ပြောနေမိမလာတောင်းတာရဲစကန်တိုင်းလို့ဖြစ်မလားကွယ်မင်းရလေ။မင်းကလေလူသေးတော့အုံတော့ကွာတို့လုံးနှုတ်တဲ့ကောင်လေကွာ။မင်းမလာတောင်းတဲ့ကိစ္စကိုရဲဖောင်းလို့ရမလဲလား။မင်းစဉ်းစားပြောပါဘို့။ဟုတ်ပါတယ်ကွာ။အဲ့တော့ကဒီကိစ္စဒုနီတို့ကနေတို့ပြင်ရှင်းရမယ့်ကိစ္စ။ဟုတ်ပါခင်ဗျာဟုတ်ပါမောင်စိန်ပန်တေဦးဟောကဲ့ဗျာကျေပါခဲ့အေးမင်းကတော့ဝေတို့ပေးစားတဲ့လုပ်ငန်းနဲ့အဆင်ပြေတဲ့လူငယ်တယောက်နော်ဟုတ်ပါတယ်ဟုတ်ပါတယ်ဒီလောက်ကလည်းလူတွေရှိနေသေးကာလပတ်လုံးဘယ်တော့မှမတိမ်ဘောဟောဒါမှလည်းပါပါအေးငါလည်းသဘောကျပါတယ်ကျေးဇူးတင်ပါတယ်ဒါပေမဲ့လို့မောင်တိုးလိုက်ပေါ်တော့တာမန်
เล่นลงเลยซะบัวเลยอ่ะหนีพี่รอลงงานสิเดี๋ยวผิดล่ะแท้จู้ซะနိုင်ငံลงเนี่ยเดี๋ยวไปแล้วดูไหลมาวูเนี่ยปูไปแล้วตะบอจ้าเออดูไหลมาเนี่ยอุ๊ยแต่มีจีเนี่ย ตบอดูไล่ไปกว่าเปียอ้าวขยะจะรอจะรอเนี่ยชิบิ้งจะดูแลเดี๋ยวจะดูแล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 จะดู
ဒီကိစ္စမျိုးမဟုတ်ဘဲနဲ့သမီးရှင်ရဲ့ဘက်ကမင်းကိုခေါ်ပြီးပြောမလားကွယ်မဟုတ်နေရငါ့ကိုပြုတ်ပြစ်မှာလို့ပြောထားလို့ငါစိတ်ကငါတက်နိုင်တယ်လို့ထိန်းနေရတော့ကြောင်လို့ရှိရင်ခေါ်ခေါ်တွန်းလိုက်ဘောငါတက်မိလိမ့်မယ်ဘာတွေဖြစ်နေကြမလဲပြင်းရဲ့အဲ့ဒါနေကောင်မမင်းနဲ့လေနေရနေပြီးပါလေဘာတွေစီစီပြီးဘာတွေလုပ်နေဆိုတာနေသိတယ်မလားဟေးไอ้เมียนยูอ่ะเนเน่ตู้โหนิ่มิบะดิตบอดตุทะซวยอาจารย์อ๋อลิหลูลุบพี่รอเมียลุงง้าเปียเมียตะหยั่วลงชะเปียวเนราไม่ถูกอะกูอะกုံน้องติยုံจาบีง้าบะโลลงอ่ะมะเลนี่บ้ามาลุเสียมะโลอูลิง้ามาเล่มะขันนะหาอูนี่อ่ะแซ่เปียมะขันนะลินิ่มิบะดิจารย์นี่มะเย็นไหนอูมะล่ะถ้าจังโหดีตะดิเนี่ยอะกูโลถั่วลาดาบ่ฮ่าอะพิวนี่ก็เปียอะพิวพี่รอง้าบะอยู่ไล่ดอหาเอ้ยอ๋อเฮ้อะกูจิมาอะหลุลงลงไม่ย่าอูลิอะหลุลงไล่ง้ามิบะดิตะกุกกุเป็ดตวาลิเมอะน่ะนินติล่ะไอ้ห่าโนเนี่ยเอาจ้ามาช่องเนี่ยไอ้เมียนะยูไอ้กองเมงาตัดไล่มั้ยฮะปี่วะซะเอ้ยบ่ฮะมันผิดหรอนี่ไอ้หลุลงไล่งาเนเนเนไม่ได้มั้ยนี่ถอดแล้วยกตัวมาบ่ฮะเอ้าซะงาบ่าโนมาละงาถอดปุ๊บตะคามาขันซ้ําบ่ล่ะบ่ปูเนาะงาเบ้แม้มมาละชิบบ่ล่ะบ่งากูยินเนยันปูนี่บีงาจ่าลุเสตะยอลงตัดไม่ได้มั้ยเนาะติน่ะเสกกูเอ้ยดาซันงาไม่ไหวงาบ่ามาซีเซนโลไม่อยากอูมาอะฉิ่งแต่จ่าลุเสงานิดโลจินเนี่ยอภิไปมั้ยไอ้นิดบักก็เลิกออกมาเนี่ยบาปยตนามาไม่ช่าวุเว้ยนี่ดิจ้ามาปยตนาตะคุกๆช่าละเนาะงาแลบ้ามาไม่ตัดไหนอูเนาะไอ้งามีบ่ายซีซะละงาลักขันได้อ่ะมาฮ่าเอ้พี่อ่ะเอ้าสรุปสิเน้นสกาวงาด่าถองมั้ยงาโอ๋แลปยตนาผิดออกเนี่ยไม่ลงมิสิเนี่ยตะคุกๆผิดออกละงาอกုံโนตัดมาเนาะนี่งาโอ๋ใส่ชะกะละตั้วมั้ยล่ะเดี๋ยวๆมาไม่ได้ดิวนี่บ้ามาไม่ลงมิสิเนี่ยเนาะเอ้ยบาตอๆๆๆตอรอဟိုဒီစားထဲမှာလေကျွန်တော်နဲ့မုံနသာရှင်မင်္ဂလာကိစ္စအတွက်ကျွန်တော်အသေးစိတ်ရေးထားတာလေးတွေကိုဟိုတစ်ချက်လောက်စစ်ပေးပါအောင်ဦးဦးဖေဖေဟမ်ယူတနာခေါ်သားမှာကွာစောပါသေးတယ်ဟုတ်ကဲ့ဟုတ်ကဲ့မင်းတို့လုံးဝကြည့်လို့မရတော့နော်ဦးလေးဒီလိုမြင်နေယူးများတာပါတော့ပြေးရလေဆမ်းပါဟောရင်းတော့ပငယ်ကြီးရလေကွာမင်းငါ့ဘောမှာအဲ့လိုအမြင်တွေလာနေရှော့ဆမ်းပါတော့မင်းကိုတိုင်းနော်ဟိုသူတို့သားဖြစ်ခွင့်မရဘူးဆိုပေမဲ့မင်းကငါသူတို့သားရန်ထားပါလေကွာဒီစားတော့မှရေးပြီးသားမင်းအဲ့တော့ဝှစ်စုံငါချုပ်ပင်ပါငါချုပ်ပင်ပါမဝေဘူးဟေ့မဝေဘူးဟုတ်သားပဲမောင်စိတ်တန်းထေးဦးရေမင်းကလေတခါတည်းသားချင်းနေပဲမိသားစုလိုညီကိုလိုသဘောထားမှာပေါ့ကွယ်ဟောဒိုလီကျွန်တော်ထားပါတယ်ကျွန်တော်ထားပါတယ်တရုံလေခုမုံနော်လေသူရဲ့မင်္ဂလာဆောင်ပွဲကိုကျွန်တော်စေတနာမြင့်တယ်ပါပါမင်းလေရှောက်လုံနေပေးနေတာပေါ့ဟင်ဟောဟိုဘုလေးမားလို့မားလို့မားလို့ခေါ်ရဦးလီဦးရှင်မောင်းနဲ့ဒေါ်လေးဒေါ်သိန်ကြီးတို့ရဲ့မျက်နှာနဲ့လို့ကျွန်တော်စေတနာမြင့်တာရှင်းထားပြီးလိုက်လာပြီးဆောင်ရွက်ပေးနေတာပါလို့ကျွန်တော်ပြောတာပါဟုတ်ပါပဲဒါကလေဖူးစာပါမှဖြစ်တာကိုဟုတ်တယ်တကယ်ကြီးငါနဲ့မုံနော်သားကြီးကဖူးစာပါနေတော့မင်းဘာမှလုပ်လို့မရတော့ဘူးကွာမင်းတော့စိတ်မကောင်းပါဘူးဟဲ့ညာမင်းရယ်ပြောလေရှော့ဟုတ်ကဲ့နော်ပင်းစင်းနေငါတို့ကြည့်ဦးမယ်ဟုတ်ကြည့်ကြည့်ပါနော်နောက်တစ်ခုကတို့ကမင်းကလေးရှင်ဆူမင်းလို့နော်ငါတို့လည်းတတ်နိုင်တာပြေဝ
กูหนีไปมั้ยก็มาเลยครับก็มาจิ๊บครับเฮ้ยเฮ้ยฮัลโหลไม่มีชื่อหรอกฮะไม่เที่ยวไปบ้างเลยกูพิงน่ะไล่ตัวจ้ะโอ้โหต้องเข้าไปผู้ช่วยหมอเองทําไมเนี่ยมันไอ้ที่กูเลยไล่ตามมันมาโหแกงาดูบ้ามาบูเนี่ยเหรอมนุษย์เนี่ยดีมาดิญาเอซิไอ้หลุยาตอนนี้มันจะมามนุษย์เนี่ยกิสาด้วยคิสาด้วยเอาล่ะฮะไปเอาตัวมาแล้วอ๋อหม่งเนี่ยเนี่ยแหละเสิบหมู่นี่ซะมาเนี่ยอะมางารู้มาแล้วอตายอวายสุดาฉิเนาะงาอูลีบอกดาเนี่ยแน่งาเนี่ยก็เปลี่ยนไปแล้วคว่ำลงไม่อยากอะเยจี้ซงว่าเล่มัดทูทาอะอะเยซงลงอ่ะเนาะหม่งตึกจอกไปซะมาเนี่ยอ่าดีเนี่ยงารู้ชัวร์เนี่ยอเวยอยู่เว้ยนี่มีแบบเนี่ยดีเนี่ยไม่ติดไหนเสียจ้ะเนาะงาลีเนี่ยอคู่หลูမျိုးงานอกกูยุ่งจริงๆเนี่ยไล่ลาด้วยเนี่ยก็ยังจี้ซูเจนเนี่ยติดเฮ้อะรู้เนี่ยมันตะเคียนเลี้ยงญาติพี่จะมาบ่เนาะเปียวดิไอ้ห่าพ่อยังเปียวดาเว้ยติล่ะตะเคียนเปียวดาไอ้เนี่ยเปียวไม่แน่อ๋อเนาะงาเน้นน่ะไม่ได้รู้สิเน้นเสียแท้ๆน่ะชอบโลดทุกข์ยากกว่ามาซูโลฮะแต่ตอนนี้งาก็ตะเคียนขึ้นไม่รู้บ่อ๋องาดูไม่เห็นแล้วกลิ้งมาบ่ได้ชอบมีเนี่ยหรอกลิ้งมาไม่อยู่ตะเคียนไม่ชิบไปเนี่ยไล่ลามล่ะงาดูยาปิ๊ดอูลิชิมันตูเพี้ยน่ะแช่นี่มาบ่ฮะอ่าอุ๊ยเนี่ยไอ้ซูซูเนี่ยแน่ป่ะช่องมุ้ยเลยป่ะแต่มันไม่เห็นอ่ะดิกูอ่ะไม่เห็นอ๋อบาลูช่องมุ้ยอ่ะมันงาโคแล้วปี้ไปได้ทีเด้เอ๊ะมินิบอกแล้วงาหน้าท่องมาป่ะไม่ช่องเปียวๆๆได้ปิ๊ดเอาหน่อยนะปิ๊ดๆๆๆเลยอ่ะป่ะช่องนี้ป่ะช่องนะเฮ้ยพ่อโหเนี่ยงาโหฉิดเลยโหปิ๊ดโหตัวกูแช่นี่เด้ဆိုรู้สิคองนี้แหละหิ่งเด้นะหิ่งเด้อ๋ออุ๊ยโหซะอุ๊ยโหมันเล่นแหละดิเลยป่ะอุ๊ยเลยจม้าดีนี่โหมันเล่นแหละกะๆปี้ยอกว่าปี้ยอปี้ยอนูอะไรမျိုးนึงอ่ะเดี๋ยวไว้เดี๋ยวไว้เนี่ยนึกบ่แล้วหมดก่อนจะเนี่ยนะจิ๊ดอ่ะฮ่าก่อนจะยัดเลยอุ๊ยเฮ็ดชิดเลยชิดเลยโอ๊ยชิดเลยโอ๊ยมันบ่ตาละกว่าเดี๋ยวนั้นมีอ่ะดิมีกะลูกพัดตัดน่ะเว้ยกว่างาดำพัดตัดได้อูอ่าอุ๊ยเนี่ยจนพัดตัดน่ะบ่เปียไอ้มันแท้มานี่อ่ะดิตะเลจันเล็ดจินน่ะเราก็ไม่รู้อูเนี่ยพัดตัดพัดตัดไปอย่าอย่าแกละเฮ้ยนะยาละกันติดก่อนเฮาเน่ตีจังฮะเฮาเน่ฮะไม่ได้บ่ได้บ่ได้งาอุเล่ลุษาเฮาเน่ My dear พี่บีบ่อ่ะเมียอุเล่กบมาดำบ่ท่าเด้มีนอกอุเล่ตีท่าไล่โอ้ตีท่าไล่โอ้เฮาติซ่าสิบ่หลุดตาเด้บ่หลุดชินลุเด้บ่แล้วมีนโดดเหมี่ยนี่ผิดกุมล่ะฮะล่ะเอ๊ะไอ้เราไหนเนี่ยเอาไม่หลบผู้หาหลูจิดากังวลนี่ฮ่าเฮ้ยหลูขะเนี่ยมาย้ายหน่าอยู่ฮะขะเนี่ยบาสาเปียวถ้าจ้องอยู่แม่ไม้มาเปียตีแห่ถ้าไม่รู้ที่กังวลนี่หลูจิดาเปียวดาไม่ดีไม่ใจดาอยู่ที่กังวลนี่เนี่ยมีอู้ลีใจดาอยู่ที่กังวลนี่โหงาตู้มีบาสิเปลี่ยนปู่มั้ยปีมีรู้เนี่ยงาเนี่ยซีชิ้นบ่ดีมาหนีไปอ่ะเฮ้ยแต่ไม่ซีชิ้นเนี่ยงาละชิ้นคลีนเนี่ยก็โทรไล่ยังนะกว่าไม่ยอมเลยมารู้จักกับมันเลยเฮ้ยมีซีนะเนาะมีซีนะกับมันไม่ใหญ่มีอูเลยตีมาตีมามีงาตะยองตัดไล่ซะมากว่าเฮ้ยงาดูมินุตั๋วตั๋วเลยมินุจนมาตั๋วไหนอูอูเล่มาบาไปเนี่ยจนตั๋วโลไม่ผิดกูดีกองนี่อ่ะดูฤดูสร้างแม่กองนี่หมดหูฮะเฮ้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 ดีกองมันนี่ไม่ย้ายมีอูเลียวท้ายะท้ายจิตาดิแซดผิดตัวเปะดิแซดผิดตัวเอะใช่ป่ะขะเหมียวปู่ว่าเหลือรู้ชินจันดาดิไจดาตองสู่รู้ยาตู้รอไม่ถี่เนอัตชิ้นแลไปไล่มั้ยฮะแลเลยงาละดีกองมันนี่ไม่ย้ายมาเปียบูกว่าแม่ปลาปูงาดูดีกองนี่ตวยไม่ชีบาบูเมียตวยได้อาชีอ่ะตวยเอาลูกเปียวนี่เเดี๋ยวเลยซะ
没俺贝罗内幕了，嗯，没今年的也是出多，没俺么大富，没多少。呀，今天没今天怎么比？再把皮来，今天不要皮来，。哎呀，队长，恁带队去的他们哪嘿？带他过没？嗯，眼睛要说这跟我拉三，谁别人说对不啦？嘿，对不啦没？啊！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 啊
อะไรนะฮกองเนี่ยอารมณ์เตยท้องอยู่กว่างานนายเนี่ยไม่อะไรนะบ้าอยู่เนี่ยอุ๊ยอย่างเดียวบ้าบ้าแบบเดียวพูดเอาล่ะเดี๋ยวเราจะโกลงท้อได้ยังเดี๋ยวบ้าบ้าแบบเดียวเดียวล่ะฮ่าท่านมาเราพี่ดีจ้างานตรงงานเสกุลเลยเราเอาไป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 
Nadu, mana malah mayo tan ni ano? Uli yang mayo segu bukan jodoh tan ni lah mayo. Ngau pelu biar ni mula. Aduh, uli. Jodoh yang nak cium mau, segu lo yang ni dia lah. DJ mah tu apa tu mah macam ni ano? Pasai mah mah mirau, tu macam mau. Tiada biar mayo yang mayo biar dah itu ane. Tiada biar dua berasin. ก็ดูกูเปลี่ยนตัวเช่นเสียตั้งแต่ไหนจ้าดูนี่บารีพี่อ่อนนี่แหละเลยนั่นดูก็ตัดเสียละเป็นนั่นดูฮะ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 ฮ
我来找这老弟的骗子，你别来了，别来了，别。阿杜，都没有那好的啦。屋里头没有路皮亚的不？屋里头没有路，多高的那人塞亚的不？哈啦！好啦，阿杜，他说屋里头没多少水平不？屋里头没啥水平的不？好啦，阿杜，要什么瓜？屋里没人要啥？哎，你叫他们拿我打死不来没？叫，叫什么好听啊？哎，大妹，你们哪个人？干了买龙街的嘛？哎，都来了，干不来着？哪个人叫你的？对，哪个人？我叫什么？哎，你妈是谁？妈是你？别跟他来往，大妹打不来嘞，都来计较我呗。你这样都来闹骚情，所以。他们都来读书去了，他们都是干表姐罗陪啊，他们把钱给他来陪玩，他们他妈骂人，他们他妈骂人。爹，爹，哪里，你把我气没给他，你老人来给他。塞北京老给他丰富经验，我那个高级铁路，我那个在身体里面，他妈也不疼了。
你跟我白在鬼呀爹了。你跟我白在那爹啊爹你。你跟我这个那么长的爹啊。我是跟老了爹啊。你我爹是在家了。因为你跟别人家了。家里是爹爹在那的。爹爹在那的呢。你也留守留买不完你。而你谁没有。爹不完吗爹也买算了吧你说了个爹。我要背什么你来给你要背什么你要吃什么来我来你要吃什么你要来给你背什么我来给你背什么给你麦迪，没得给他对多少米了？没有，没得给他对多少米了？瓜，阿杜爷，你那我谁个跟他们比着了？阿杜爷，那我们没掉着死了，没掉着差黑米了，那不都在断的呀嘛嘞？阿杜。你弄两把子哈，你干嘛都不离两把子？